နကုံသီလ၆တ္တီပီတီနောက်မှာယနေ့1393ခုဘ야သူလဆုတ်ဘ야သူလပြည့်ကျော်7ရက်ညဘကောတိုင်ဒီသားကြီးတောင်ငူမြို့မြစည်းမာလင်တရားလူတော်အတင်းနဲ့ဓမ္မမိတ်ဆွေအပေါင်းတို့က สู look, ่봉ပြီးတော့จิ้มปิโลอะเนาะธรรมปูจาธรรมทะวินโธธรรมทะวินကိုสัตติมุยันด้วยนักสอพญาရှင်อานะโมตัตตะ3เชิงဖြင့်ญีณาภะภะกระโรจะยะอ๋อนะโมตัตตะ भगवा โธอระหะโธธัมมาตัมพุทธะตัตตะ နမောတတဘဂဝတော်ရဟတော်သမာတံဘုတ်တတနမောတနာဘဂဝတော်ရဟတော်သမာတံဘုတ်တတမြတ်စွာဘုရားအချစ်ကိုပူဇော်ကြော့ပြီးဒီနောက်မှာ မိမိတို့ယနေ့ယခုတရားနာခြင်းကြောင့်ရရှိလာမဲ့အကျိုးတရားလေးတွေကိုမြတ်စွာဘုရားညွှန်ကြားတော်မူတဲ့အညီဘະဓမ္မဝုုံုံတိသာတရားဗာဖြစ်လို့နားတယ်လေဆိုရင်ကုသိုလ်ရခြင်းလို့နားတယ်လို့ ဒီလိုပြောရင်လည်းမှန်ပါတယ်။ဒါပေမဲ့ဒါဟာလူရင်းကြတဲ့အတုံးချနိုင်တဲ့ပြည့်စုံတဲ့အသေးပေတော့မဟုတ်ဘူး။တကယ်တော့တရားနာရခြင်းဆိုတာဘာအတွက်လဲတရားကမိမိတို့ကိုဘာမှအကူအညီပေးနိုင်တယ်လဲဆိုတာပါဠိတော်လေးတစ်ပုဒ်ရှိပါတယ်။ ဘဝကန္တာရဥ္ဒါရဏီနာအတ္တဒါဏီနာသတမောတဲ့ဘဝကန္တာရဥ္ဒါရဏီနာမိမိတို့ဘဝမှာကြုံတွေ့လာမယ့်အခက်အခဲတွေကိုကြော်လွားနိုင်ဖို့အတ္တဒါဏီနာသက်သာရာကိုရဖို့ဓမ္မတရားတော်ကိုနာယူကြရလိမ့်မယ်တဲ့ လူတိုင်းလူတိုင်းရဲ့ဘဝမှာပစ္စည်းဥစ္စာတွေနဲ့မပြေရှင်းနိုင်တဲ့အခက်အခဲတွေရှိတယ်။ဘာနဲ့မပြေရှင်းနိုင်တဲ့အခက်အခဲလဲ။ပစ္စည်းဥစ္စာတွေနဲ့မပြေရှင်းနိုင်တဲ့အခက်အခဲဆိုတာရှိတယ်။ญาတုအနာတွေနဲ့မပြေရှင်းနိုင်တဲ့အခက်အခဲဘာအခက်အခဲလဲ။အတ္တပညာတွေနဲ့မပြေရှင်းနိုင်တဲ့အခက်အခဲ ဘလိုခက်ခဲမျိုးလေရုပ်ရည်အဆင်းလောက်ပခြင်းဖြင့်မပြေရှင်းနိုင်တဲ့အခက်အခဲဘလိုခက်ခဲမျိုးလဲအရလိုခက်ခဲမျိုးမျိုးရှိကြတယ်တဲ့ဘဝကန္တာရလို့ခေါ်ပါတယ်ဘဝမှာခက်ခဲတဲ့အခြေအနေတွေပစ္စည်းဥစ္စာတွေယာဓုအနာတွေအတက်ပညာတွေရုပ်ရည်အဆင်းတွေနဲ့ ပြေရှင်းလို့လုံးဝမရနိုင်တဲ့ဘဝရဲ့အခက်အခဲတွေရှိတယ်။အဲ့ဒါဘာတွေလဲဆိုတော့အိုချင်းဆိုတဲ့သဘောတရား၊နာချင်းဆိုတဲ့သဘောတရား၊သည်ချင်းဆိုတဲ့သဘောတရား၊အိုနာသေးကိုယ်မွေးတယ်ဆိုတဲ့သဘောတရားတွေ။မိမိတို့ချစ်ခင်တဲ့သူတွေနဲ့ကြွေကွင်းရချင်းမချစ်ခင်တဲ့သူတွေနဲ့ကြုံတွေ့နေရခြင်း เอรหลุအမျိုးမျိုးသောဘဝအခက်ခဲဤ။ ఓ နာတိကိုယ်မွေးဆိုတဲ့အဲ့ဒီအခက်ခဲဤဟာလူသားတွေရဲ့ဘဝမှာပြည်စည်းဥပဒေနဲ့ဖြည့်ရှင်လိုရလာ။မရပါဘူးခင်ဗျာ။ ఓ ချင်းကိုပြည်စည်းဥပဒေနဲ့ဖြည့်ရှင်ခဏတော့ရရင်ရမယ်။အမြဲရနိုင်လား။မရပါဘူးခင်ဗျာ။ญาธุအာနာနဲ့ ఓ ချင်းကိုဖြည့်ရှင်လိုရလာ။မရပါဘူးခင်ဗျာ။အဲ့ဒီအခက်ခဲမရနိုင်ဘူး။ ဩจีนဤလူပဲတေจีนနေจีนတွေကိုတော့တဲ့ပစ္စည်းဥစ္စာတွေญาတုအနာတွေအတတ်ပညာတွေ ਨੇ ဖြည့်ရှင်းလို့ရနိုင်သလားတဲ့မရနိုင်ဘူးဒီတော့ဒါဆိုရင်ဘဝရဲ့အခက်အခဲတွေကိုဩနာတိမွဲကွဲဆိုတဲ့ဘဝရဲ့အခက်အခဲတွေကိုဘာနဲ့မှဖြည့်ရှင်းနိုင်သည်လဲဆိုတော့တရားဓမ္မနဲ့မှာပဲဖြည့်ရှင်းနိုင်တယ်တဲ့ အဲ့လိုအဖ <2 divisions> ြစ <choses> ်မျိုးနဲ့ကြုံလာရင်သတ္တရားရဖို့အတွက်ပစ္စည်းဥစ္စာနဲ့ကာကွယ်လို့လည်းမရဘူးญาတုအနာနဲ့ကာကွယ်လို့လည်းမရဘူးကိုတိတာတတ်ထားတဲ့အတ္တပညာကိုရထားသင်ထားတဲ့အတ္တပညာတွေနဲ့ကာကွယ်လို့လည်းမရဘူးဘာနဲ့ပဲကာကွယ်လို့ရမလဲတရားဓမ္မနဲ့ပဲကာကွယ်လို့ရမယ်အဲ့လိုအခြေအနေမျိုးတွေနဲ့ကြုံလာတဲ့အခါမှာ အတ္တဒါဒါနီနာတသက်တရာကိုပေးလိုက်မယ်တဲ့ဘယ်ယာကတသက်တရာကိုပေးမလဲဆိုတော့ဓမ္မတရားတော်ကတိတော့မိမိတို့တရားနိုင်ခြင်းဟာဘဝရဲ့အခက်ခဲတွေကြုံတွေ့လာမဲ့ခုနာတော့ကပြည်စီဥစ္စာယာဓုအာနာအတ္တပညာရုတ်ရဲဆင်းတို့ဖြင့်မပြေရှင်းနိုင်တဲ့အခက်ခဲတွေကို တဲ့တဲ့นานาเนี่ยจ <laughs> ่อล้อနိုင်หมดผีชิ้นไหนหมดบารู้อ่ะแหละเตญาณายะเด้บารู้อ่ะดิแหละเตญาณาခြင်းဖြင့်ไอ้ตยาอติญญานဖြင့်บวบมาโอมุเนี่ยจုံๆนามุเนี่ยจုံๆเตมุเนี่ยจုံๆลูดิกวยปะได้เบ้เนี่ยเวจုံๆชื่อเขณฑ์นิเทศได้ปกโกรีเนี่ย ဝေကွင်းရတဲ့ဘေးနဲ့ပဲဂျုံဂျုံမချစ်မနစ်တဲ့သူတွေနဲ့တွေ့ဆုံနေရတဲ့ပေါင်းတင်နေရတဲ့ဘေးနဲ့ပဲဂျုံဂျုံတရားတော်ကဖြည့်ချင်းပေးနိုင်တယ်တဲ့ဒါကြောင့်မလို့ဘာအတွက်တရားနာလဲဆိုရင်ဘဝအခက်အခဲတွေကကြော်လွားနိုင်မှုတက်တာရာရဖို့အတွက်တရားကိုနားပါရယ်ကုသိုလ်ရဖို့တရားနာရဲဆိုတာရောဟုတ်လားမဟုတ်ဘူးလား တကယ်လေးနေတဲ့ရေရဲချက်ကတော့တဲ့အခုပြောခဲ့တဲ့သဘောတရားပါပဲခဲဒီတော့ဒီတရားတော်ကိုနာတဲ့အခါမှာတရားမနာခင်တိုက်တွန်းချက်ရှိပါတယ်တရားဘလို့နာရမလဲဆိုတဲ့တိုက်တွန်းချက်ကလေးရှိတယ်မာလိလိုအပြင်သာဓုကံသူနောထမနတိကရောဓာတဲ့ဒါလေးကုသိုလ်ဖြစ်နေနေဆိုကြည့်သားသာဓုကံသူနောထမနတိကရောဓာ อฑุกันตุณโธทมนติกรโทธเตญาณะโพยันด้วยไตด้้นเจเตญาโกเลลีเล็กเน่นาจาနိုင်โมเตญาอติโกอเปยวะยาชิနိုင်โมด้วยเบลูเมียเตญาณาจะมะเล่โซเร่ไตด้้นเจอฑุกันก้าวหมุ่นอยู่เตซวาสไสบาวินซ้าซวาสตุณโธทน้าท่องจาอะ တရားကိုဘယ်လိုနှထားရမလဲစိတ်ပါဝင်စားစွာနှထားကြမနတိကရောထစိတ်ထဲရောက်အောင်တွေးကြမနတိကရောထတွေးကြအဲ့တော့စိတ်ထဲရောက်အောင်ဒီလိုတို့ဘယ်လိုများနှားမလဲဘယ်လိုများတွေးရမလဲတရားနားရင်တွေးရဟိုရောက်ဒီရောက်နေတခါတည်းမကြားလိုက်ဘူးစိတ်ထဲမရောက်တာတွေရှိ ဒါဆိုလို့ရှိရင်တရားကိုကောင်းမွန်စွာနာကြားခြင်းစိတ်ထဲရောက်အောင်နာကြားခြင်းဖြစ်ဖို့အတွက်တို့တို့ဘာများဆောင်ရွက်ရမလဲဘယ်လိုများတရားနာမလဲလို့မေးခဲ့ရင်ယခုတရားဟောတဲ့အခါတရားစကားတွေပြောတဲ့အခါမိမိတို့နှာထောင်ပြီးနှာလေသလိုပြန်လှည့်ပြီးတော့ဖြေးကြပြေးရပါဘာလုပ်ပေးရလဲ အရာတရ si ားကိုရွတ်သေးစွာနာခ si ြင် si းစိတ်ထဲရ er ောက်အေ oh a, ာင်ပို့ခြင်းပြန်ပ si si ြ pa, si ေရမယ်ပြန်ပြေရမယ်ပြန်ပြေနေရစွာဤတော့ဒီမေးပြေတဲ့မှာစိတ်ကရောက်နေတဲ့အတွေ့စိတ်ကတွေးနေတဲ့အတွေ့အဲ့ဒီတရားနာခြင်းမျိုးဟာသာဓုကံတုနောဓတရားကိုကောင်းစွာနာခြင်းမနတိကရောဓစိတ်ထဲရောက်အောင်စိတ်ပါလက်ပါစိတ်ပါဝင်စားစွာနဲ့နာခြင်းဖြစ်တယ်တဲ့ဒါကြောင့်မလို့ဒီကမေးတဲ့အခါမှာ တရားနဲ့ပတ်သက်ပြီးမေးတဲ့အခါမှာမိမိတို့တိတယ်လို့အပြေတဲတာမတဲတာသာသာမိမိတို့တိတယ်လောက်ဘာလို့ရမလဲပြန်ပြေပေးရမယ်အဲ့လိုပြေပေးခြင်းဖြင့်ဘာဖြစ်သွားလဲတရားကိုရွတ်သေးစွာနာခြင်းစိတ်ပါဝင်စားစွာနာကြားခြင်းဖြစ်တယ်တဲ့ဒါကြောင့်မလို့အခုလာကြတဲ့တရားနာပရိသတ်မနှဲပါဘူး เอดียันน่ะภีเม้โซยิงดีทันหาเนดละมะยละครับอะกุอกงလုံးภีบูไม่เอาอะทันไม่เจ๋ออะกุจ้าดะมยไสบาဝင်ซาโซเนี่ยหน้าท่องมีเปียนภีเม้โซยิงดีทันหาคุณน่ะภีดาแท้โตมะละเจ๋อมะละเน่เฮาบีไอ้เลาะโซยิงเนาะยะเก้เอ้อล่ะนี่มัดทาบาเด้เบเตียาป่วยมาเบภิภิเบเสียดอริเบห่อจาห่อจา တရားတော်ကိုနာတဲ့အခါမှာအဲ့ဒါလိုလေးနာကြအဲ့ဒါသာဓုကံသူနောဒတရားတော်ကိုယိုသိစွာနာခြင်းမနတိကရောဒစိတ်ထဲရောက်အောင်နာခြင်းဖြစ်တဲ့တဲ့အခုယာဒိဝုရုကအေးပါတယ်အေးတော့တရားဟောတဲ့အခါမှာဒါသူတော်မျိုးတော်အပေါင်းသူတော်ကောင်းတွေယာဒိဝုရုချိန်နေကြပြီးတော့တရားကလိုရင်းတူရှင်းပြည့်ပြည့်စုံစုံဒီလိုဟောရမှာပဲ တော်လုံးအကြီးရင်လည်းပဲน้ําမလဲတော့ခြေလုံးအကြီးရင်လည်းပဲယာတိဥဒုကြောင့်ပြင်းညင်းငွေလာလိုက်ဒါကြောင့်မလို့ဘလို့တရားမျိုးလေလိုရင်းတူရှင်းပြည့်ပြည့်စုံစုံလေးထည့်ရမယ်လိုရင်းတူရှင်းဘလို့တရားမျိုးအဲပြည့်ပြည့်စုံစုံတရားမျိုးတဲ့အဲအဲ့ဒါမျိုးယနေ့ညတရားသဘင်မှာစတင်ကြရအောင် အဲ့တော့တရားရဲ့သဘောတရားတွေကိုနားလည်ဖို့အတွက်အတူတူခေါင်းစဉ်လေးတစ်ခုတော့တတ်မှတ်ဖြစ်မယ်။အတူတူခေါင်းစဉ်လေးနဲ့မှဒီတရားကိုမိမိတို့မှတ်မှတ်သားသားရှိ။ယခုတထိုင်နေတော့နားလည်ခြင်းနားလည်သွားလိမ့်မယ်သို့တော့နည်းနည်းကြာရင်မေ့သွားတတ်။အဲ့လိုမမေ့အောင်လူရင်းခေါင်းစဉ်လေးအဟောင်းမှအကောင်းတို့ပြောင်းခြင်းတရားတော်လို့အဲ့လိုမှတ်

မြောင်းနိုင်မှုမပြောင်းတတ်ဘူးအဲတော့အဟောင်းမှအကောင်းကိုပြောင်းခြင်းဆိုတာဒီနေ့ညမိမိတို့နားလည်ရမယ့်တရားပဲအဟောင်းမှအစ်စ်ကိုပြောင်းခြင်းလို့ပြောလို့မဖြစ်ဘူးလားလို့မေးခြင်းမေးလိုက်မြောင်းမှအစ်စ်ကိုပြောင်းခြင်းဆိုတာပြောလို့တော့ရတယ်ဒါပေမဲ့အဲ့ဒါအခုပြောတဲ့အဓိပ္ပာယ်တော့မကောင်းဘူး အခုတုံထားတဲ့သက္ကလုံတော့မကောင်းမကောင်းစင်တော့အဟောင်းနဲ့အစ်စ်ကိုပြောင်းနေဆိုတာအဟောင်းနဲ့အစ်စ်ဘာသဘောကြအစ်စ်ကိုသဘောကြဒါပေမဲ့အဲ့ဒီအစ်စ်ကအတော့တဲ့ချင်မတဲ့တာတဲ့အစ်စ်ကဘာဖြစ်လဲဧကြမတ်တာเนาะအဟောင်းကအစ်စ်ကိုပြောင်းနေဆိုတာဆိုကြပါစို့မိမိတို့အိမ်မှာတိတ်ခွေနဲ့ဖွင့်နေကက်ဆက်အဟောင်းကြီးတစ်လုံးရှိကက်ဆက်အဟောင်းကြီး အဲ့ဒီကက်ဆက်အဟ you know the ောင်းကြီ Jeremiah းကိုတိတ်ခွေနေဖွင့်နေကက်ဆက်အစ်စ်နေပြောင်းမယ်ဆိုကြပါစို့ယခုခေတ်ကတိတ်ခွေခက်လားဗီစီဒီတို့ဒီဗီဒီတို့ခက်လားအဟောင်းကနေအစ်စ်ကိုပြောင်းနိုင်ပိုကောင်းတဲ့အခြေအနေမျိုးရသလားမရပါဘူးခင်ဗျာအဲ့ဒါလေးမှတ်ထားအခုအဟောင်းကနေအစ်စ်ကိုပြောင်းနေတာ၄ရှိအဟောင်းကအစ်စ်ကိုပြောင်းတာဟာအဟောင်းကအကောင်းကိုပြောင်းတာနေတူရဲလား အဟောင်းနေကိုအတိတ်ဆိုပြီးတော့အဲ့ဒါလို့ပြောင်းကြ။အဲအဟောင်းကအတိတ်ကိုပြောင်းတာဟာတကယ်တည်းယမလို့လားပါဘူး။လို့လားတဲ့အခြေအနေမျိုးကိုမရပါဘူး။ဒီတော့ဘယ်လိုပြောင်းရမလဲ။အဟောင်းမှာအကောင်းကိုပြောင်းရမယ်တဲ့။ကြဲအဲ့တော့အဟောင်းမှာအကောင်းကိုပြောင်းဖို့အတွက်ကြတော့ဘာလို့အဲ့လဲဆိုရင်ကောင်းမမဖို့လိုပါတယ်။ တချို့ကအဟောင်းကိုဇွဲရတဲ့ပုံစံကြီးရှိသလားမရှိဘူးလားရှိပါပါဘုရားအဟောင်းကိုဇွဲပြီးတော့ခေါင်းမနိုင်ရင်အကောင်းကိုပြောင်းနိုင်မှာမဟုတ်ဘူးရှိပါပါဘုရားမှတ်တာနော်အဟောင်းနဲ့အကောင်းဘယ်ဟာကြိုက်တယ်လဲအကောင်းကိုကြိုက်ရင်တဲ့အဟောင်းကနေဘာကိုပြောင်းရမလဲမပြောင်းပါဘူးဘုရားအဟောင်းကနေအကောင်းကိုပြောင်းနိုင်ဖို့ဘာတော့မမှားဘူးလေခေါင်းမမှားဘူးတဲ့ပြော့ပြောင်းညင်သာမှုရှိရအတိညာနဲ့ လက္ခဏာနိုင်မှုရှိရတဲ့။ကြည်ရည်တော့ဒါဆိုရင်ဘုရားလက်ထက်တော်အခါတုန်းကအဟောင်းမှအကောင်းကိုမပြောင်းနိုင်လို့သန္တာဒုက္ခမရတဲ့ဥပမာလေးနဲ့ဟောထားတဲ့တရားတစ်ခုရှိပါတယ်။ဘုရားလက်ထက်တုန်းကဘာရာတိမြို့စားကြီးဆိုတာဘာရာတိအမိနဲ့မြို့စားကြီးတူ ऊ ရှိ။အဲ့ဒီဘာရာတိမြို့စားကြီးဟာအလွန်ကောင်းပါတဲ့ပုဂ္ဂိုလ် မျိုးသားဆိုတာမျိုးမှာအကြီးဆုံးပုဂ္ဂိုလ်ဗော။တာဝန်ရှိဆုံးပုဂ္ဂိုလ်ခြေတုံးကဘာလို့ခေါ်လဲ။မျိုးသားဒီမျိုးမှာတော့သူကအကြီးဆုံးပဲ။ญาတူအချင်းဆုံးပုဂ္ဂိုလ်မျိုးမှာ။ဒါပေမဲ့သူကခေါင်းကအလုံးမ။သူ့ရဲ့အယူဆသူ့ရဲ့အတွေးခေါ်သူတွေးထားတဲ့အတိုင်းသူယူဆထားတဲ့အတိုင်းတရေသေးစောက်ကြိုင်ထားတယ်။ဘယ်လိုစောက်ကြိုင်ထားလဲ။ တရည်သေးဆိုတဲ့ကအသေးဖြစ်နေပြီးအရှင်မဟုတ်အသေးဟာပြောင်းလဲလို့ရလားအရှင်မဟုတ်ဘုရားအရှင်မှာပြောင်းလဲလို့ရတာတဲ့အဲတော့ဘာရာတိမြို့စားကြီးကလွန်ကောင်းมาတဲ့ပုဂ္ဂိုလ်ယူအဲ့ဒီပုဂ္ဂိုလ်ကြီးကတနေ့တော့အခါမှာမြတ်စွာဘုရားရဲ့တပည့်တဦးဖြစ်တဲ့တရားဟောရမှာအလွန်တော်တဲ့အရှင်ကုမာရကတ္တပါဆိုတဲ့ယဟန်တပါးစီတော်တယ်သူမျိုးမှာရှိနေတဲ့သတင်းသုံးနေတဲ့ อရှင <lad> ်กุมารกตบะเตียฮ้อราอล้นต่อเด้เตียดิရှင်းปะราอล้นต่อเด้ดิดอกทัวเมยอุ๋มเด้ียตะบ้อเลตีอ๋อไอ้ลุทัวပြီးတော့အရှင်กุมารกตบะထံทัวပြီးเมยရှောက်တယ်အခါသူตะบ้อပေါက်တယ်อရှင်กุมารกตบะฮ้อไล่တယ်เตียดิบาပြည့်ซะเลตะบ้อပေါက်။ကောင်းတယ်လို့လဲသူว่าตีတယ်။ဟာဒီเตียตะบ้อတဲ့ကောင်းมาล่ะ ဒါပေမဲ့သူအရှင်ကုမာရကတ္တ၀ဘကိုပါရ <laughs> ှောက်တယ်။ရှင်ဘုရားတရားတပည့်တော်သဘောကျ။ကောင်းမွန်လည်းတည်တယ်။ဒါပေမဲ့တပည့်တော်ရဲ့အယူဆဟောင်းကိုတော့မပြောင်းနိုင်ဘူးတဲ့။ဘာလို့မပြောင်းနိုင်ဘူးလဲ။မိမိတို့လည်းထေချာစဉ်းစားကိုငေစင်းတောင်းကြီးကလေးဘဝတည်းရယူဆလာတဲ့အယူဆတွေရှိ။နောက်ထာအတိတ်တစ်ပံဒီယူဆတွေမှာရွေးနေတာတွေကိုသိပြီးတော့ နောက်တည်းတည်ရတဲ့တရားအတိတ်တွေကောင်းမှန်သည်ပေမဲ့ကိုယ်စွဲလာတဲ့အယူအဆကကြာနေတော့အဟောင်းကနေဘာကိုမပြောင်းနိုင်အကောင်းကိုမပြောင်းနိုင်မှုဖြစ်ကြရတယ်ဖြစ်တတ်ကြငုပါရတိမြို့စားကြီးကခေါင်းမာတဲ့အခါရှင်ကုမာရကတပတ်ကိုပြောတယ်တပြေတော့တော့မပြောင်းနိုင်မှုခြေတုံးကလက်ခံထားတဲ့အတိုင်းပဲယူဆထားတဲ့အတိုင်းပဲ ဒီတိုင်းမဲ့အကျင့်သုံးမယ်ဒီတိုင်းမဲ့မပါလို့မလဲလုံးဝမပြောင်းနိုင်ဘူးဒီတော့ဗာဒိမျိုးသားကြီးဟာအဟောင်းကနေအကောင်းကိုပြောင်းနိုင်သလားမပြောင်းနိုင်ပါဘူးမပြောင်းနိုင်တော့အရှင်ကုမာရကတပားကဥပမာလေးတစ်ခုပြောပြတယ်ဒါကကြီးမျိုးသားကြီးသင်ဒီဥပမာလေးတစ်ခုကိုမှတ်ထားစမ်းပါတဲ့ရှေးတုန်းကတငယ်ချင်းနှစ်ယောက်ဟာဈေးဘွားဥစ္စာတွေရအောင်လို့ဆိုပြီးတော့ တို့ရရွာမှာဇီဝအရေးတွေဟာအစင်မပြေဇီဝအရေးအကြက်တွေနေကြုံနေအတွက်ကြောင့်တခြားကရရွာဒေသတွေမှာဇီဝဥစ္စာရနုရနုနေတခြားရရွာတွေကိုသွားပြီးတော့တခြားမြို့ရွာတွေကိုသွားပြီးတော့ပစ္စည်းဥစ္စာတွေရှာဖွေကြတယ်အဲ့ဒါလို့ရှာဖွေတဲ့အခါမှာအဲ့ဒီနေရာဒေသတွေကလည်းပဲ စည်း بوا ပြတ်တဲ့ကပ်ဘေးနဲ့စိုက်တော့စည်း بوا ကမဖြစ်ဘူးအခုလေကဘာမှာမြမပြီမှာတကဘာလုံးမှာဘာဘေးစိုက်လေစည်း بوا ပြတ်တဲ့ဘေးတဲ့လောက်တလောက်ရလားကဘာမှာလဲဒီတိုင်းပဲတဲ့အကုန်လုံးဈေးတွေကမောက်ကမဖြစ်ပြီးတော့စည်း بوا ပြတ်တဲ့ဘေးလို့ကဘာကပြောကြ အဲအရလူချင်းမျိုးပါပဲရှိတုံးကတငယ်ချင်းနဲ့ရောက်သူတို့ရရွာစွန့်ပြီးတခြားရရွာမှာဇီးဘွားရှာပေမဲ့ဗာဘေးနဲ့တိုးလေဇီးဘွားပြက်တဲ့ဘေးနဲ့တိုးပါတယ်ဗာဘေးနဲ့တိုးလေအဲအဲ့လိုဇီးဘွားပြက်တဲ့ဘေးနဲ့တိုးတော့ကဲနောက်ဆုံးမရရင်ရတာလေးယူပြီးရသလောက်ယူပြီးတို့ရရွာပြန်လာပဲကောင်းပါတယ်အဲလိုတိုင်ပင်ပြီးတော့အဲ့ဒီရရွာဒေသမှာထွက်တဲ့ ခုံျော်ချီမြင်နေခုံျော်ချီမြင်ဆိုတာမပါတော့တယ်အဝတ်အထည်ရက်ဖို့ခုံျော်ချီမြင်မပါတော့လို့ရလေအဲအဝတ်အထည်ရက်လို့ပြီးတော့ဝှဖို့အတွက်ခုံျော်ချီမြင်နေရတဲ့လောက်အထုံကြီးထုံညာဟဲ့လိုထုံဆိုတော့နဲနဲထုံမလားများများထုံမလားနေရတဲ့လောက်ယူမယ်နိုင်တဲ့လောက်ယူမယ်ဆိုတော့များများထုံတာပေါ့အဲလူတွေရဲ့တဘာဝ ဒီနေရာမှာမတ်ထားမှာဈေးပွားရှာတယ်တဲ့ဈေးပွားရှာတော့မရရတာຢູ່じゃတာပဲသက္က봉ရှိတယ်งาမရပါလို့လဲちょစရာရေမရှိပါလို့ຊွນຕູບີປ່ຽນແລ້ວສະຫຼົງທີ່ລົງລູຍາໄດ້ເລອັນເລງາမຍາຍີໂຊປ່ຽນແນ່ຍີໂຊລູမຍາຊွນຕູບີປ່ຽນຈາກອະອັນທີ່ຕບໍຕຍາເວຍາດາເລຢູ່ແມ່ໂຊບີອູ လျှော်တွေပေါ့လေကြပေါက်နေတဲ့လျှော်တွေအရာရထုံထုံပြီးတော့တယောက်တုံထမ်းပြီးတော့သူတို့ရရဝဒေတာကိုပြန်လာခဲ့ကြအပြန်လန်ခီမှာဗာနဲ့ဒိုးလဲဆိုတော့ရွာပြည့်ကြီးတစ်ခုနဲ့ဒိုးတယ်ရရဝမှာအကြောင်းမျိုးမျိုးကြောင့်ပေါ့အကြောင်းမျိုးမျိုးကြောင့်ရရဝကိုစွန့်ခွာပြီးတော့ထွက်ပြေးသွားကြတဲ့အခါအဲ့ဒီရရဝမှာပြည်စည်းဥ္ဇာတွေကျန်ခဲ့အဝတ်တွေတွေခွက်ပကံခွက်ရောက်တွေ အဲ့ဒီရွာပြည့်ကြီးကိုရောက်တော့တဝူတော်ပုံကသူ့လျှော်တော့င်းပြချပီးအဲ့ဒီမှာတွေ့တဲ့ကောင်းမွန်တဲ့အထဲတွေထုတ်တော်တာပဲသူကအဝတ်ထုတ်ကြီးတထုတ်ကောက်ထုတ်သူ့တငဲချင်းကိုပြောတယ်တငဲချင်းလျှော်စရာကတော့အင်းကြီးအဝတ်ထည်ရက်လုတ်ပြီးတော့ဝို့ဖို့သုံးတဲ့အရာအဲ့တော့ဒီလျှော်ထုတ်ကြီးချပြီး kwa တို့ကမှအဝတ်ထည်တွေတွေ့နေမှလျှော်ထုတ်ကြီးချပြီးအဝတ်ထည်တွေယူကြပါစို့ အဲ့လိုပြောတော့သုတငေချင်းကအာဒီလျှော်တို့ကြီးငာထမ်းလာတာဒီရောက်တဲ့အထိဒီဘော်မှာတန်ရောစဉ်တွဲနေဒါဘုပဲသဘောကျဝှတ်ထယ်တွေငါမယူဘူးပါကိုပဲယူမလဲအဲလျှော်တို့ကြီးကိုပဲယူမယ်ဆိုအဲ့လိုထမ်းပြီးတော့တယောက်ကဝှတ်ထုတ်ကြီးတန်းတယောက်ကလျှော်တို့ကြီးထမ်းပြီးတော့အပြန်ခီးဆက်တာပေါ့ အဲ့တော့ပြန်လာတော့နောက်ထရွာပြည့်ကြီးတိရွာတွေ့ပြန်ရောနောက်ထရွာပြည့်ကြီးတိရွာကျတော့ပို့ပြီးတော့စီကားတဲ့အချမ်းသာတဲ့ရွာကြီးအဲ့ဒီရွာကြီးမှာကျတော့ဘာတွေတွေ့ရလဲဆိုတော့အဝတ်တွေတွေအပြင်ငွေကြီးတွေလည်းအမြောက်အများတွေ့ရငွေကြီးတွေအမြောက်အများတွေ့တော့အဝတ်ထုတ်ကြီးထန်းလာတဲ့ပုံကွာဝတ်ထုတ်ကြီးပြစ်ချပီးအဲ့ဒီငွေတွေရသည်မများသူကောက်ပြီးတော့အထုပ်ထုပ်တော်တာပဲနောက်ပြီးတော့သူတငယ်ချင်းကိုပြောတယ် ตังเอเจ็งငွေစရာကွာတဲ့မင်းしょတော့လဲဝယ်လို့ရအဝတ်တွေတွေလဲဝယ်လို့ရတယ်ကျန်တာစားစရာတောက်စရာတွေလဲဝယ်လို့ရဒီငွေတွေယူကွာဒီငွေကဘူကောင်းတယ်အဲ့လိုပြောတဲ့အခါကျတော့သူตังเอเจ็งကငါဒါကြီးကွာတန်ရောစင်ผิดတယ်ခိုးတဲ့ကတန်းလာတာခိုးရွာမှာတော့ကြော်ပြီးဒီွာရောက်လာပြီအဲ့တော့ဒါတော့မစွန့်နိုင်ဘူးကဒါပဲယူမယ်ဘာကြီးပဲယူသွား ကျော်တို့ကြီးဆိုတော့လေးမလားမလေးဘူးလားလေးပါဘူးခင်ဗျာကျော်တို့နဲ့ငွေထုတ်ဆိုတာကျော်တို့ကအတုံးလေးကြီးသေးတယ်ထားရတာလဲလေးသေးငွေကကြစ်ကြစ်လေးလေးနဲ့ယူရတာလဲတလောက်မလေးပါဘူးတံပိုးရှိတာချင်းကြတော့တူသလားမတူပါဘူးခင်ဗျာကျော်တို့ကြီးနဲ့ငွေကြီးပဲကပိုးတံပိုးရှိတံပိုးရှိတဲ့အရာဟာတပြေးပြေးနဲ့ ပေါ့ပါသွားတယ်ယူဝငင်ရတက်တာသွားတယ်အဲ့ဒါလေးမှတ်တာတံပိုးမရှိတဲ့အရာကကြီးမားပြီးတော့လေးပင်နေတဲ့ဆိုတဲ့သဘောအဲ့ဒါလေးရှိကဲဒီတော့အခုတៅူသောသူကဘလောက်ပြောပြောဘာကြီးပဲယူခဲ့အဲတៅူသောသူကတော့ငွေကြီးတွေကောက်ထုတ်ပြီးတော့ရှေ့ကြီးဆက်ကြပြန်ရောအဲ့ဒီလိုခကြီးဆက်လို့ငောက်တရွာရောက်တဲ့အခါ ไอ้ยอหะปูจังน่ะบาบิโลถั่วปี้จะเลยတော့မပြောတတ်ဘူးปี้จีนအเจ้าနေရတော့ရှိမှာဗောလေလူဘွားမှာปี้ရတဲ့အเจ้าနေမြို့မြို့ရှိသလားမရှိဘူးလားရှိပါဘုရားယောဂဗေဒင်လဲပဲဒီရတ္တိတွေတာစွန့်ပြီးปี้อ่ะชื่อတော့อ่ะပလိပ်ယောဂဝန်ယောဂဆိုတာရှိไอ้ยောဂအဖြစ်ယွာပြစ်ပြီးปี้ရတာเนี่ยຫນဲ့လောက်ຫນောက်ကြလို့တော့เต ída ပဲအဲ့တော့ယွာဟာ โยคะဖြစ်လည်းပဲสွန့်ပြေးရတာနောက်တစ်ခါตะบงตะแกန်นี่ရှိလည်းပဲสွန့်ပြီးတော့ပြေးရတာပဲตะโกดเหมยติใต้ตองจันลงอาจีนနောက်တစ်ခါအငတ်ပဲသိရင်လည်းပဲဒီနေရာထားပြီးတော့สွန့်ပြီးတော့သွွားရပါပဲတဲ့ဘေးသုံးမျိုးဘေးဘယ်နှမျိုးလဲရောဂါမနှုတ်တာဒုဗိခါလို့ခေါ်တယ် ရောဂာမနှုတ်တာဒုဘေကတံပူတံတိဝိရံဘယဘေးကြီးသုံးမျိုးရောဂာဆိုတာကအာယောဂဖြစ်တဲ့ဘေးဒုဘေကဆိုတာငတ်မောက်မှားတဲ့ဘေးအမနှုတ်တာဆိုတာကလူမဆန်တဲ့ပုံကိုယ်ကြီးရဲ့ဘေးဘလူနာရီရဲ့ဘေးလို့တော့ဘာသာပြန်တာပေါ့ဒါပေမဲ့ပါဠိမှာမနှုတ်တာကလူအမနှုတ်တာကလူမဟုတ်တဲ့အကောင်တွေလူမဟုတ်တဲ့အကောင်ဆိုတော့ หลุใบ้หลุมสารย์อินหลุหุบบ่มล่ะเอออามนุตตะเบ้หลุขอเออคุณบอกได้ตะโกฎมญาติไอ้หลุปกผู้မျိုးฤทธิ์สุเลยไปด่าหลุมสารย์บ่มสารย์มั้ยเออหลุมสารย์เนี่ยเบ้หาอามนุตตะเบ้หลุขอบาดเนี่ยไอ้นี่เบ้ฤทธิ์เนี่ยจုံหญิ้กโกยัดหั่วโกฎีตาฤทธิ์ส่นบี๊ได้ล่ะไม่บี๊เอาล่ะ လူတွေထွက်ပြေးတဲ့အကြောင်းဟာအိုးပြဲ့အိမ်အိုးပြဲ့အိမ်ပြက်ရပ်ပြေရွာပြေထွက်ပြေးတာအဲ့ဒါပဲတဲ့အခုမိမိတော့တချို့ပုံစံတွေကိုမျိုးကိုရွာကိုရည်သားကိုစွန့်ပြီးတော့တခြားမြို့တခြားရွာတခြားနိုင်ငံတခြားတိုင်းပြည်တွေမှာစီးပွားဥစ္စာသွားရှာကြတာဗာဘေးနေလို့လဲအငှတ်ပြေးရောဂါပြေးလူမဆန်တဲ့ပုံစံတွေရဲ့ဘေး ตะครุคุตื่นแล้วบรรครุชิเลยเบี้ยตื่นไปแล้วด้ิ้ดเสร็จญินบันลงอาจีนเลยเวหลุมสานเนี่ยปกกูฤดีชีอไหนแท้ปิลูกได้ปกกูฤดีชีอย่างไอ้เนี่ยณีจินบ่บ่จินบ่ไอ้นี่เบี้ยอ่ะเลยเวปี้อ่ะจีนอย่างเจ้ามั้ยดียติวามาชาลุผุยลุไม่อยากบูซาลောက်ยုံต๊อกลောက်ยုံนองไม่ษย์บูส่วนอย่างบาเบขออั่ง่บเบอั่ง่บเบจ่องเลยบาลุอ่ะ ငါကနိုင်ငံခြားအတွက်ပြည်စည်းဝါးရှာတဲ့ပုံကိုနေပေးတဲ့နာတိလို့တို့တို့ထွက်ပြေးကြတာဒီနေရာမှာတော့လောက်မရဘူးกว่าဆိုဒီနေရာထဲပိုရတဲ့နေရာကိုပြေးသလားမပြေးဘူးလားပြေးပါဘူးခင်ဗျာအဲ့ဒါဗာဘေးတင်လို့ပြေးတာလားပြေးပါဘူးခင်ဗျာမိမိတို့တောရွာဒေသလဲဒီလိုပဲရှားပွေလောက်ကန်စားတော့လို့မရဘူးဆိုရင်မြို့တက်သလားမတက်ဘူးလားပြေးပါဘူးခင်ဗျာဗာဘေးတင်တာလဲခင်ဗျာကြဲရိုက်တော့အခုလူတွေပြေးရချင်းရဲ့ဘေး၃မျိုးရှိတာလေးလဲမှတ်တာ အဲ့ဒါလူတိုင်းဟာကြုံရနိုင်လားမကြုံရနိုင်ဘူးလားကြုံရနိုင်တယ်အဲ့ဒါလိုကြုံတဲ့အခါမှာခုနပြောခဲ့တဲ့ဒါဘဝရဲ့အခက်အခဲတွေဗောအဲ့ဒါလိုဘဝအခက်အခဲတွေကိုကြော်လွှားနိုင်မို့ဣစည်းဥစ္စာလည်းတခါတိရမတက်နိုင်ဘူးယာဓုအနာတွေကလည်းမတက်နိုင်မတက်နိုင်ဘူးအတ္တပညာတွေကလည်းမတက်နိုင်ဘူးရုပ်ရည်ဆင်လဘ်ခြင်းတွေကလည်းမတက်နိုင်ဘူးဘာအခက်အခဲနဲ့ပဲကြုံကြုံ တဲ့တဲ့တာတာเนี่ยจ่อลวลวနိုင်น่ะก็တော့บาก็ไปตัดနိုင်เลยเตียธรรมก็ไปตัดနိုင်เลยเนี่ยดูไอ้จองนี่ชื่อหน้าจายติบาเลยมั้ยอะคู่ตัวเกงจีน2หยกเปลี่ยนเล่นล่ะนะสูงอลนเตียมาชั้นตาจวยว่าเดยว่แปจีตะคุไอ้นี่ก็ใส่หยกล่ะชิงคู่นัวกะตบะก็บยอปยว่แปจีตะคุอลนชั้นตาได้ยวยตะยว่ก็ตัวเกงจีน2หยกเสร็จปี้แล้วหยกหยกสิล่ะ အဲ့လိုရောက်ရှိလာတော့ငွေတွေတည်လာတဲ့ပုံကငွေထုတ်ကြီးပြစ်ချပြီးတော့အဲ့ဒီရွာကချမ်းသာတဲ့အတော့စင်ရွှေရတနာကြောက်တံပရမယာတွေအဲ့ဒါတွေကောက်ပြီးအထုပ်ထုပ်တော်တာပဲဆိုကြပါဘူးမြန်မာပြည်မှာလေမုန်တိုင်းမင်းနေတဲ့အခါ လာခဲ့တဲ့အခါအိုးအောင်ပြီးအောက်ရွာတွေမှာအိုးဒီအိမ်တွေပြက်သလားမပြက်ဘူးလားပြက်ပါလားအဲဒီလိုပြက်သွားတဲ့အခါမှာတံပေါ်ရှိတဲ့ပြည့်စည်တယ်ကြံခဲ့သလားမကြံခဲ့ဘူးလားကြံခဲ့ပါလားကြံခဲ့တယ်ခန္ဓာကိုယ်ပေါ်မှာတော်လကောက်သို့မဟုတ်အထုပ်ထယ်နေတော်လကောက်တိတ္တာတွေထဲမှာတော်လကောက်လေဝရဏ်ကြောင့်တန်ပံရမြပြည့်စည်တယ်ကြံခဲ့ကြတယ် อะไรหลอแจงแก่ได้หลูเป็ดซีณีเดเนี่ยอเกยล้วยเมียตะสงเดียวก็ยောက်ตั๋มเลยซื้อยินอะไรหลอชวยงวยยตนาမျိုးอยู่มะล่ะไม่อยู่ล่ะอยู่จ้ะมาเบะบดุม้ามาไม่ရှိเบะวูชาบูกะดีเดเฉยไม่ย่าได้อาคาจ่าดออะไรหลอกวยหลนไนซ่ายောက်ตอชีไม่ยောက်ตอชีบ่เลย တော်မလေဝရဏတွေရှိခဲ့ရင်အချိန်မရတော့အသက်ရှင်နေသေးလေနားနရွက်ကငကတ်ကိုနားဖြတ်ပြီးယူသွားလက်ကလက်ကောက်ကိုချွတ်နေတော့လက်ဓာန်းခုပ်ဖြတ်ပြီးယူသွားလယ်ပင်အားဆွဲကြိုးဆောင့်ဆွဲဖြတ်ပြီးယူသွားမတည်သေးတာတော့မှအဲ့ဒါလိုယူသွားကြတယ်ဆိုတာကြာဘူးခဲ့ပြစ်နိုင်လားမပြစ်နိုင်ဘူးလား ကဲအัยလိ so of of He ုပ like right. ါအခုတူသောပုံကောရွာပြည့်ကြီးတွေ့တဲ့အခါသူငွေကြီးဆိုတာကတဲ့တဲ့တလောက်တံပိုးရှိတာမဟုတ်ဘူးယရနာပြည့်စီတွေကပိုတံပိုးရှိတယ်ရွှေငွေယရနာចောင်းတံပံရမြားတွေကပိုတံပိုးရှိတယ်ယူဝငင်ရတာလဲပို့ပြီးတော့သက်တာတယ်ပော့ပါတယ်လွဲကူးတယ်ဒါကြောင့်မလို့ဘာကိုယူလဲရွှေငွေចောင်းတံပံရမြားတွေအဲ့ဒါတွေကိုកောက်ပြီးထုတ်တော့တာပဲ ငွေတို့ကြီးပြချပြီးတော့ငွေရလေးသေးတယ်กว่าဒါကပို့ပြီးတံမိုးရှိတယ်အဲဒီတံမိုးရှိတာကိုကြောင်းယူပြီးသုတငယ်ချင်းကိုပြောတယ်ငယ်ချင်းမင်းဓမ္မယရနာပြည့်စည်တယ်ဒါတွေရဲ့မင်းချမ်းသာပြီးလေกว่าတဲ့ဒါတွေຢູ່ဗလားဆိုတော့သုတငယ်ချင်းကဘာယူမယ်ထင်လေချော်တုံးကြီးပဲຢູ່တာပဲငါဒါကြီးနဲ့ထန်းလာရကြာပြမပြည့်ရပ်ဘူး ငါတဲ့ဘိုးလာရကြာပြီမပြည့်ရဘူးဒီတော့မင်းပါယူယူกว่าငါကယူမဆိုင်ဘူးငါကတော့ကျော်တော်ကြီးထမ်းပြီးဒါပဲယူသွားမယ်အဲဒါလို့ခေါင်းမာတာအဲလိုခေါင်းမာတော့ရွာပြန်ရောက်တဲ့အခါကျော်တော်ကြီးကချမ်းသာမလားဆင်းရဲမလားရှင်ွယ်เจ้าတန်ပတိမဟာရဲ့ຢູ່လာတဲ့ပုံကွာချမ်းသာမလားဆင်းရဲမလား ဘာဖြစ်လို့အဲ့ဒီပုဂ္ဂိုလ်ကချမ်းသာတယ်လဲဆိုတော့အဟောင်းကနေဘာကိုပြောင်းနိုင်လို့ပိုးကောင်းကောင်းတာတွေကိုပြောင်းနိုင်လို့တဲ့တပူသောသူကတော့ခေါင်းမာတဲ့အတွေ့အဟောင်းကနေအကောင်းမပြောင်းနိုင်တဲ့အတွေ့ချမ်းသာသလားဆင်းရဲသလားအရှင်ကုမာရကတ္တဗကအဲ့ဒါလို့ပြောပြပါတိမြို့သားကြီးတင့်အယူဆအဟောင်းနေအတွေးခေါ်ဟောင်းနေစွန့်တာမစွန့်တာအရေးမကြီးပါဘူး တဲ့ယူဆအဟောင်းနေစွန့်တာမစွန့်တာအေးမကြီးပါဘူးဒါပေမဲ့အဲ့ဒီအဟောင်းကိုယူရင်တော့ဘာကိုမရတော့ဘူးလဲအကောင်းကိုမရတဲ့အခါချမ်းသာသလားဆင်းရဲသလားအဲ့ဒါပဲတဲ့ထောက်ပြအဲ့တော့တငယ်ချင်းတစ်ယောက်မှာတော့คุณาပြောဖို့တစ်ခုจั่นแกတဝူသောတငယ်ချင်းကတဝူသောတငယ်ချင်းကိုပြောတာရှိသေးคุณาရွှေထုတ်ကြီးတန်းလာတဲ့ပုဂ္ဂိုလ်ကို अवोढे တ <T rib us> um ွေပ okay okay. ouais ြေ are, okay, ာင် um းလဲယူတဲ့ပုံကိုငွေကြီးတွေကိုပြောင်းလဲယူွှေငွေကြောက်တမရများတွေကိုပြောင်းလဲယူတဲ့ပုံကို ਆ ဘာပြောလဲဆိုတော့အေးတဲ့ငါကတော့မင်းကိုကောင်းဖို့အတွက်အဟောင်းကနေအကောင်းကိုပြောင်းပြောင်းပြီးယူဖို့အတွက်အတိပေးခဲ့ပြီးပြီးသတိပေးခဲ့ပြီးပြီးမင်းကတော့မင်းရွှေထုတ်ကြီးကိုပဲထမ်းလာတာမင်းရဲ့တောင်းဝန်ပဲတဲ့မိမိတောင်းဝန်ဒါလျင်ဖြစ်ကြောင်းတဲ့အဲ့လိုပြောပါဗျာ ဘာတော်ဝင်လဲအဲ့ဒါလေးမှတ်ထားနော်အဟောင်းကနေအကောင်းကိုမပြောင်းနိုင်တာဘ ᱹ သူတော်ဝင်လဲအဲမိမိတော်ဝင်တာလင်ဖြစ်ကြောင်းဆိုတာကြာဘူးတယ်မလားအဲ့ဒါဘာကနေဘာကိုမပြောင်းနိုင်တာလဲအဲ့ဒါဒီကြမှတ်ထားနော်အဟောင်းကနေအကောင်းကိုမပြောင်းနိုင်ရင်တော့ဘ ᱹ သူတော်ဝင်လဲအဲဘ ᱹ သူဘ ᱹ သူမှတော်ဝင်မရှိပါဘူးတဲ့ကိုကဆင်းရဲဒုက္ခရောက်နေတယ်ဆိုရင် စိ့နှလုံးနဲ့မချမ်းသာဘူးဆိုရင်ဘု து တောင်းဝန်လဲလို့မေးကြည်ဘု து တောင်းဝန်လဲဘာဖြစ်လို့အဲ့လိုစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ရတလဲအဟောင်းကနေအကောင်းကိုမပြောင်းနိုင်လို့တေချာမှတ်တာနော်အဟောင်းနေအကောင်းကိုမပြောင်းနိုင်လို့ဆင်းရဲဒုက္ခရောက်နေတာဘု து တောင်းဝန်ရှိသူများတောင်းဝန်မရှိဘူးတဲ့မိမိတောင်းဝန်ဒါလျင်ဖြစ်ကြောင်းတဲ့တေချာမှတ်တာ ဘုဒ္ဓငရဲ谢谢 eter, ့ချင်းနှစ်ယောက်ကဒီဖြစ်ရက်ကိုမိမိတို့မတ်မိအောင်သူတို့ကထုတ်ဖို့ပြောပြတူသောပုဂ္ဂိုလ်ကဘလောက်သတိပေးပေတူသောပုဂ္ဂိုလ်ကမပြောင်းမပြောင်းတော့သူကစကနာနဲ့ထိုးတာပေါ့ကဲမင်းဒီလိုမပြောင်းတာတော့မင်းတိုင်းနဲ့မင်းကံမင်းတိုင်းနဲ့မင်းကံမင်းရဲ့တာဝန်သာလင်းဖြစ်တယ်ငါကတော့ပြောပြတာတာဝန်ကျပြီဆိုပြီးတော့ကဲဒါကြောင့်မလို့အဟောင်းကနေအကောင်းကို မပြောင်းနိုင်တာဘသူမှပဲတော်ဝင်ရှိမထာနောသူတော်ဘာကိုလက်ညှိုးထွားမထိုးနဲ့သူတို့မကောင်းလို့ငါတို့ဒုက္ခရောက်တာလို့အဲ့လိုပြောလို့ရလားအဟောင်းကနေအကောင်းကိုပြောင်းချင်ရင်ဒုက္ခမရောက်ချင်ရင်ဘာလို့ကအဟောင်းကနေအကောင်းကိုပြောင်းวะအဲ့ဒါလိုပြောင်းဖို့ကဘသူမှတော်ဝင်ရှိလေအဲ့ဒါလိုပြောပေမဲ့ပါတိမြုပ်သားကြီးကခေါင်းမာမပြောင်းမပြောင်းတော့ဘူးပါဖြင့်ဒုက္ခရောက်တာပဲရှိတယ် ရှင်ကုမာရကတ봐ဘလောက်ပြောပြောခဲအဲ့တော့အဲ့ဒါလေးမှတ်တာတဲ့ကောင်းမာတဲ့ပုံကိုတွေဘာဖြစ်မလဲဒုက္ခရောက်လိမ့်မယ်တဲ့ကောင်းမာတဲ့ပုံကိုဘာဖြစ်မလဲဒီတော့မိမိတို့အဟောင်းကနေအကောင်းကိုကြောက်ပါလိမ့်မယ်တဲ့ဒါဆိုရင်အဟောင်းကဘယ်ဟာအကောင်းကဘယ်ဟာလဲဆိုတာသိဖို့လိုပါတယ်အဟောင်းနေအကောင်းနေကမသိရင်ကြောက်လို့ရပါမလားဒါကအဟောင်းကြီးဒါကအကောင်းပဲဆိုတာမသိရင် ဘလုံးမပြောင်းလို့မရ။ကြဲဒီတော့အဟောင်းအနေအကောင်းကိုပြောင်းပြီးတော့ဘဝဒုက္ခတွေကလွတ်မြောက်သွားတဲ့ဇာလံတပုတ်ဖခင်လက်ထက်ကထင်ရှားရှိခဲ့ပါတယ်။အဲဒါလေးနဲ့ဆက်ပြီးတော့ကြီးလိုက်မယ်ဆိုရင်မိမိတို့ဘဝမှာလည်းပဲအဟောင်းဟောင်းဆိုတဲ့အတွေးခေါ်တွေစိတ်ဆင်းရဲကိုယ်ဆင်းရဲစရာတွေကိုအကောင်းကောင်းနေနဲ့ပြောင်းလဲပြီးတော့အချင်းရဲ့ဒုက္ခကလွတ်မြောက်ပြီးချမ်းသာသွားလိမ့်မယ်။ ရဲ့လက်ထက်တုန်းကပဒေနရီကောသလမင်းကြီးမှာအမတ်ကြီးတပူရှိပါတယ်အဲ့ဒီအမတ်ကြ ड, ီးရဲ့နာမည်ကတန္တရီတဲ့အဲ့ဒီတန္တရီအမတ်ကြီးဟာတိုက်ခိုက်ရေးအလွန်တော်တာတနေ့တော့အခါမှာနေဇဋေတ္တာတွေကမငိမ့်မချမ်းဖြစ်တဲ့အတွက်ကောသလမင်းကြီးကလွတ်တယ်တန္တိအမတ်ကြီးနင်အဲ့ဒီနေဇဋေတ္တာတွေမှာအေးချမ်းတာရာရှိအောင် ထောင်ရပါအေကျန်းတာယရှိအောင်ဆောင်ရပါသွားတတ်ခိုင်းတာမဟုတ်ဖြတ်ခိုင်းတာမဟုတ်ဘာလုပ်ခိုင်းတာလဲအဲ့ဒီလိုပြောတာခြေတုံးကဗေမိတာရမင်းကြီးတို့သူ့အမတ်ကြီးတဲ့နေကြားတဲ့သားတွေမှာအဲ့ဒီလိုမငိမ့်မကြမ်းဖြစ်ခဲ့ရင်ပြည်သူလူထုတွေဒုက္ခရောက်ကြတယ်အဲ့ဒီတော့ပြည်သူလူထုရဲ့ဒုက္ခတွေကိုအေကျန်းတာယရှိအောင်သွားပြီးဖြေရှင်းကြ စားခိုင်းတာလည်းမဟုတ်ဖြတ်ခိုင်းတာလည်းမဟုတ်လူခိုင်းတာလည်းမဟုတ်ဘူးတဲ့။ဘာပြေအောင်ပြေလို့ခိုင်းလဲ။အေးကျန်းသားရစွာရှိအောင်ပြေလို့ကြပါတဲ့။အဲ့ဒါလိုညွန်ကြ။ညွန်ကြတော့သန္တိမတ်ကြီးကလည်းသွားပါတဲ့။တပုံတွေကြောင့်ဖြစ်တာဆိုတော့အဲ့ဒီတပုံတွေကိုနှိမ်နှင်းတာပေါ့။ရှင်မင်းကအေးကျန်းသားရအောင်ပြေအောင်လုပ်ပါလို့ပြောပေမဲ့သူကတော့သူနီသူဟန်နဲ့ကာင်ထလိုက်တာပဲ။အဲ့တော့နောက်ဆုံးတော့လည်းငိမ့်ညမ်းသွားတာပေါ့လေ။ အဲယាយဝတီဒါရီညင်ညမ်းသွားတဲ့အခါကောသလမင်းကြီးကအဲ့လိုစွန်းဆောင်နိုင်တဲ့တန်တရိအမတ်ကြီးကိုသဘောကျသုတော်လက်တော်တွေပေးမယ်ဆိုပြီးတော့တန်တိအမတ်ကြီးကိုဘာရာဓုပေးတယ်လဲဆိုရင်မင်းဟာတဲ့ဒီလိုဆောင်ရွက်နိုင်တဲ့အတွက်ငါလုံးသဘောကျငါကဲ့သို့သောစီးစိတ်မျိုးကိုမင်းခွင့်ရတီးတီးခံစားနိုင်တဲ့ ดูคันซ้าได้ရှင်ပြင်စီးစိတ်บเนยะคันซ้ากွင့်ไปเลยยารุอานะลွယ်ไปดาหมูรู้ซี้စိတ်ပဲคันซ้าခိုင်းน่ะยารุอานะลွယ်ไปလို့ရှင်ရင်ဒီยารุอานะမှာဟိုอ่ะရึมูตัวလို့မเผยไปတော့ဘူးဆိုရင်ก็ดลมินကြီးเปลี่ยนတက်လို့ရပါมล่ะအဲ့တော့ဘာလောက်ခိုင်းလဲခေါ9တိฎิငါကဲ့တို့တော့နေနှิမျိုးထိုင်နှิမျိုးစာနှิမျိုးတော့နှิမျိုးမင်းစာတော့နိုင်နေ ຢາລູເອເບດາတော့မຮູ້ຜູ້ຊີ້ໄສຄັນສາກွင့်ເບດາຊິພຽງແກ້ໂຕເບແດ່ເອີ້ລໍຄົນຍແຕກດີກວ່າມິນປ ્યો ຈິນດ લા ອປ ્યો ງາປ ્યો ດໂລມິນປ ્યો ຫນໃນງາອສິນດາລູມິມິນປ ્યો ຫນໃນແດ່ເອີ້ລໍຊີ້ໄສຄັນສາກွင့်ໂກເປປີດໍອະໂພສຫໍເປໄລດີແດ່ອະລົນດຍາມາຈໍຫມໍຫຼະບາປີດໍອະສໍອາກກ້າວແດ່ກ້າຈິດຕະມາລີດຽວບາຖັດປີເທບໄລດີດາລີຍອະສໍກ້າວ အကကောင်းလေးအဲ့ဒါလေးနဲ့ပါအဲ့ဒါလေးအစောကတည်းကကြည်ပြီးတော့မင်းပြောကွာဆိုတော့အဲ့တော့သန္တိမတ်ကြီးကလည်းပြောတော့တာပေါ့မိကုံရံကုံပဲသန္တိမတ်ကြီးကဘာ त ဘောကြလဲဆိုရင်သူကအရက် त ဘောကြအရက်တော့အခုခေတ်လို့ပေါ့အခုခေတ်အရက်သမားများလားမများဘူးလားအရက်သမားတွေများတဲ့ခေတ်ဟိုတုန်းကလည်းပဲရှိတာပါပဲတဲ့အခုမှရှိတာမဟုတ်ပါဘူး ပဲလက်ထက်တွေ ਆ ရှိလေဖခင်လက်ထက်ကလည်းရှိတယ်မြန်မာခေတ်အဆက်ဆက်မှာလည်းပဲအရှင်မင်းကြီးလက်ထက်မှရှိသလားမရှိဘူးလားမရှိပါဘူးခင်ဗျာမင်းရဲ့ကြော်စွာဆိုတာကြားဘူး၄င်းပဲအရက်မူဘီနောက်ဆုံးဒုက္ခရောက်သွားရတယ်။မင်းသားတအူးပေါ့ခင်ဗျာအဲ့ဒီတော့အခုလည်းပဲတန်တိမတ်ကြီးဟာမာဝါဒနာပါလေအရက်တော့တာဝါဒနာပါအရက်သမားပေါ့ အဲ့တော့ရက်တော့တော်ဝါဒနာပါတော့ရက်ကိုတခါမူယူနေအောင်တော့တော့ပြီးတော့ခုနပြောတဲ့ကချီတယ်မလေးအစိုးရအငိုးရီတို့ကကြီးစုစီစိမ်ခန်းစားတာပေါ့ဇာဟဲတောက်ဟဲတည့်ရ၂ရက်၃ရက်၄ရက်၅ရက်၆ရက်၇ရက်မြောက်တဲ့နေ့မနေ့ဒီနေ့တော့တို့နောက်ဆုံးပဲနောက်ဆုံးပဲဆိုတော့ဂျာဂျာနာနာအေးအေးစီစီ အရသာရှ ас, nearby, like, ိရှိနေလိုက်မယ်လို့အဲ့လိုစိတ်ကူးပြီးတော့မင်းနဲ့စောစောမှမြစ်စိတ်ကိုရေချိုးဆင်းတာရေချိုးပြီးတော့မှဟာကြာကြာนานနာกว่าစိတ်ရှိရှိဒီနေ့တော့နောက်ဆုံးအဲ့လိုစီးစိမ်ခံစားလိုက်မယ်ဆိုပြီးတော့ရေချိုးစိတ်ကိုဆင်းရေချိုးစိတ်ကိုဆင်းတဲ့အခါလန်ကြီးမှဘသူနဲ့တိုးလဲဆိုတော့မြတ်စွာဘုရားဆွမ်းခံကြွတာနဲ့တိုးတယ် မြတ်စွာဘုရားဆုံငံကြွားရတဲ့ဒိုးရ။သန္တိမကြီးဆင်းတာကဆင်းစည်းပြီးတော့ဆင်းတာ။ဘုရားကကုံကြောင်းလျှောက်ပြီးဆုံငံကြွား။သန္တိမကြီးကဆင်ကြောကုန်းပေါ်မှာ၄၅၆ရက်မူးလာတဲ့အချိန်လေးနဲ့ဘုရားကိုတွေ့။တွေ့တော့သူအောက်တော်မစင်းဘူး။ဆင်မောကနေပဲအယုဒေပေးရ။အယုဒေပေးတော့ဘုရားကအဲ့တော့တွေ့တဲ့အခါမှာပြုံး။ပြုံးတော့ရှင်အနန္ဒာကလျှောက်တယ်။ ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘာဖြစ်လို့ပြုံးတာလဲဒီတဏှတိမတ်ကြီးဟာကွာတဲ့အခုပုံစံနဲ့သူဝဇ္ဇာဆင်ရင်သားတဲ့ပြုမှုနေထိုင်နေပုံစံနဲ့ဒီနေ့ရဟန္တာဖြစ်လိမ့်မယ်ကွာရဟန္တာဖြစ်လိမ့်မယ်လို့အဲ့လိုဘုရားကပြောသုံးကံကြွအင်းနဲ့ပြောတာဆိုတော့ဘေးကလူတွေကကြားသလားမကြားဘူးလားသုံးလုံးနေတဲ့ပုံကိုယ်တွေကကြားကြကြားကြတော့ လူပဇတိတဲ့အတိုင်းတိတိုတိတိုနဲ့တွေ့မြလုံးနဲ့နန်းတာပေါ့အဲလိုတွေ့မြလုံးနဲ့နန်းတဲ့အခါမြတ်စွာဘုရားကိုမကြည်ညိုတဲ့ပုံကိုယ်တွေကသူတို့ကတဖွဲ့ဘုရားကိုအပြစ်ပြောကြဒါလောက်မူယူပြီးတော့ဒါလောက်တောင်းကျမ်းနေတဲ့ပုံကိုကိလေသာတွေအလုံကင်းစင်ပြီးတော့ယ ahanan ာဖြစ်မယ်ဒီပုံစံနဲ့ယ ahanan ာဖြစ်မယ်ဒါတက်တက်ကြွားတာ จีนีโกရမ์จ้วราအဲ့တော့အဲ့ဒီភិ ष्य ကဟုတ်မဟုတ်မဟုတ်ရင်တော့တို့ភရះကိုနှိပ်ကိုဖို့အကွက်ပဲဆိုပြီးတော့အဲ့ဒါစောက်မြော်နေကြភရះရဲ့တပည့်ဘုရားပါတော်တွေကလည်းပဲအာဒီနေ့တော့ဒုဇန်အံ့ဩတဲ့ភិ ष्य ကြီးကြုံရတော့မှာပဲភရះကိုယုံကြည်တဲ့ជីညိုတဲ့စိတ်နဲ့ភရះပြောစကားလွဲတယ်လို့တစ်ခါမှမရှိဘူးတို့တော့ အော်ဘွယ်ရပါကြီးမြင်တွေ့ရတော့မှာပဲဆိုပြီးအဲ့ဒါစောက်မြော်နေကြတန်ဒီမကြီးကအဲ့လိုပဲရေချိုးစင်းရေချိုးစင်းပြီးတော့ရေချာနှာချိုးပြီးပြန်တက်လာပြန်တက်လာပြီးတော့မပါလို့မထဲအရဲ့ကြိုက်တော့အရဲ့တော့တာပဲတဲ့မပါလို့လေအရဲ့ကိုမူးအောင်တော့အဲ့လိုတော့ပြီးတော့ခုနကကချေတယ်မလေးကပြတာကိုသူကြည်တာပေါ့သာတရားရှိတာ၄စားပြီး အဲ့ဒီမှာဗာပြဒနာပေါ်လာလဲဆိုတော့ခုနအလွန်တရာမှကျော်မော်လပ်ပါပြီးတော့အကအကောင်းဆိုကောင်းတဲ့ဒီကကြေတဲ့မလေးဟာတဏ္ဍိအမှတ်ကြီးသဘောကြအောင်သူကအာโจမှန်တဲ့ကပြနေရတဲ့အတွေ့အစာများများစားထားရင်လေးပြီးတော့မကနိုင်ပါဆိုလို့၄၅၆ရက်၇ရက်လုံးလုံးအစာရှော့စားဒါမှလည်းတတ်တတ်လက်လက်ကနိုင်ပါလေ ကလသင်မကပတတင်မာပော်လ်ြောတပအပေကမာမတ်အေါသ်မတ။အရလ်တိတိုင်မ်အခမာရန်မနိုင်မာစလအကမာနိုင်မာစု်အရစ။အရ။ ဒုက္ခရောက်ပြီလင်းငါးချေ ल ल ာက်ရဲ့ခုနီရဲ့ပင်မှားလည်းပင်မှားအစာအစာရေစာလည်းအာနေတဲ့အခါကနေရင်နဲ့တန်ဒီမတ်ကြီးရှိ့မှာကနေရင်နဲ့ဗဇက်ကဖွန့်မျက်စီပွင့်ရဲ့နဲ့လက်ချိုးချီချိုးအခြေအနေနဲ့လေဖြတ်ပြီးတော့ချက်ချင်းဘုံကနေလဲကျပြီးဒေတော့တာလက်တော်ကြီးနော် အဲ့လိုလေဖြစ်တော်တန်ဒီမတ်ကြီးသူ၄၅၆ရဲ့၇ရဲ့အလွန်တရာမှစွဲလန်းလာခဲ့ရတဲ့ဒီမျိုးသမီးလေးသူ့ရှေ့မှာချိန်ချင်းလက်ငင်ွယ်လို့နှိမ့်ဆရောက်သွားတဲ့အခါအကြီးအကျယ်တော့ကဖြစ်တော့ရင်းနဲ့မင်းနဲ့ရှုတ်ထားတယ်လို့ပူဆွေးတော့ကတွေရောက်မြေးကြီးငယ်တွေကြာလို့လူကြုံမရဖြစ်ကြီးကြပါအောင်ဟာအသက်မရှိသေးရလားရှိလို့ရှိ냐ကြီးကြပါအောင်ဟာကြီးပေးမယ်ဟိုကဘလို့မှမရှိတော့ အဲ့လိုပြတော့ပူဆွေးတော့ကရောက်ပြီးတော့အကြီးကျယ်တော့ကရောက်ကြီးကျယ်တော့ကရောက်ပြီးတော့ဘာတြိယလေဆိုအဲ့အချိန်ကမနဲ့တုံးကဆုံးကန်ကြွားတဲ့အခါတွေးကြရတဲ့ဘုဒ္ဓကိုတြိယအဲဒီရေးမှာတော့သူရင်းဒီလောက်ပူနေတဲ့ကိစ္စမှမြေကြီးဖြိုင်ဖြိုင်ကြားတဲ့ကိစ္စမှတောက်ထားတဲ့ရဲ့တွေဘယ်ပျောက်သွားလောက်မှမသိလောက်အောင်ပူပင်ရတဲ့ကိစ္စမှ ဘုရားမတပါးကဲဇာမရှိဘူးဆိုပြီးချက်ချင်းဘုရားစီပြေးတော့တာဘုရားစီပြေးတော့ဘုရားကတိတယ်လေမင်းနဲ့ထဲကပြောတာဒီလိုဖြစ်လာမဲ့ဆိုတာတိတယ်အဲ့မှာဝိုင်းပြီးစောင့်ပြီးကြည့်နေတဲ့ပုံကိုတွေရလဲရောက်နေကြပြီဗန္ဒီမတ်ကြီးပြေးလာတဲ့အခါဘုရားကတရားဟောပါတယ်ငယ်ဒီတော့တရားမဟောခင်သန္တိမတ်ကြီးရဲ့အခြေအနေ นคร้องว่ามู๊ท้าได้อมู๋ไฉ่งนี้หาต้อกะยกได้เฉิงคามาใช่ดีล่ะได้ดีป่ะล่ะได้นี่ตะคู่มาท่าเนาะสိတ်หยาณครุเปยไหยนูไม่ผิดอูสိတ်หาบ่รู้แหละใจ้แต่สိတ်씩หญิงจောက်แต่สိတ်ไม่씩อูบาสိတ်씩หญิงบาสိတ်ไม่씩อูสိတ်หยาตะคู่เวผิดลูยะณครุผิดลูไม่ยะ အခုတန်တီးမကြီးတော့ကစိတ်ဖြစ်နေတဲ့အခါမှာရင့်မူတဲ့စိတ်ပေါ့မူယူနေတဲ့စိတ်ပျောက်သွားတယ်။အလွန်တရာမှပူပြင်းလာတဲ့ဟောမိဘူးကြီးနဲ့အောက်ကနေပြီးတော့မိပေးထားတဲ့တဲိုးတဲ့ရေစက်ကလေးချလိုက်ရှယ်ကနေဆိုဗာပြတ်သွားပျောက်သွားတယ်။အဲ့ဒီလိုပဲသူတောက်ထားတဲ့အရက်ဟာတော့ကဆိုတဲ့အပူမီးကလောင်မြိုက်တဲ့အတွက် အဲ့ ये မူတဲ့စိတ်ပဲရောက်လို့ရောက်သွားမှတော့မပြီးအဲ့တော့ဒါလေးလေးပဲမှတ်ထားစိတ်ဟာနှစ်ခုဖြစ်လို့ရသလားမရပါဘူး။တစ်ခုဖြစ်ရင်တစ်ခုဖြစ်။ကြောက်နေလို့ကတော့ကျန်တဲ့စိတ်ဖြစ်လို့ရတယ်မရပါဘူး။မကြောက်တော့မှဗာစိတ်ဖြစ်လဲ။ကျန်တဲ့စိတ်ဖြစ်နိုင်တယ်တဲ့။ကြောက်နေလို့ကတော့ကျန်တဲ့စိတ်မဖြစ်နိုင်ဘူး။မကြောက်တော့မှကျန်တဲ့စိတ်ဖြစ် ဘူးသွေးနေလို့တော့ကြံတဲ့စိတ်ဖြစ်ပါမလားဘူးသွေးနေရင်ဗာစိတ်မမှဖြစ်နိုင်ဘူးဘူးသွေးတဲ့စိတ်ပဲဖြစ်ခဲရတော့အဲ့လိုဘူးသွေးသောကနဲ့မြတ်စွာဘုရားတန်ရောက်တဲ့အခါမြတ်စွာဘုရားကတရားတစ်ပုဒ်ဟောပါတယ်တဲ့အဲ့ဒါလူယင်းတရားပဲဗာတရားဟောလဲဆိုတော့ယံပုဗ္ဗေတံဝိသောတိဟိပိစ္ဆာတိမာဟုဂိဉ္စနံ မြေဇေစီနောဂေဟတတိဥပတန္တောစရိတတိတဲ့အမကြီးလာခဲ့ဒီစကားလေးတွေနားထောင်ကြည်စမ်းပါဒီတဘောတရားကိုစဉ်းစားကြည်စမ်းပါရံပုဗေတံဝိသောတေဟိပိစ္ဆာတေမာဥ္ကိဉ္ဇနံမြေဇေစီနောဂေဟတတိဥပတန္တောစရိတတိရံပုဗေတံဝိသောတေဟိရှေးတုန်းက ဘောကြနဲ့တဲ့쇠လန်းခဲ့တဲ့အစွဲတွေစွန့်လိုက်ပါတဲ့တုတ်တင်ပလိုက်ပါမြေပြောက်ပလိုက်ပါတဲ့ပြိဿတဲ့မာဟုကိန်စနံနောင်းနာကမဖြစ်ပေါ်လာမဲ့တဏာဆိုတဲ့ဒါယာနဲ့တဲ့မှုနဲ့쇠လန်းနဲ့쇠လန်းချက်တွေကိုလည်းပဲတစိုးတစိမှမဖြစ်ပေါ်စေနဲ့တဲ့ မြေစေစေသောဂေဟတိအခုလက်တလို့အချိန်ဤအလေလောက်ခေါ်တဲ့မြေစာလို့ခေါ်တဲ့အလေလအခုချက်ချင်းလက်ငင်းအချိန်ဤမှာလဲပဲဆွဲလွန်မှုကိုသင်မယူဘူးဆိုရင်ဆွတ်လိုက်မယ်ဆိုရင်ဥပဒန္တော်စရိတတိချက်ချင်းကိုငိမ့်အေးသွာလိုက်မယ်အဲ့လိုပြောတော့တန်ကြီးမတ်ကြီးကညံကောင်းတယ်ခေါ်ရတာသူอ่ะညံကောင်းလို့မာဖြစ်လာကြတယ် အမတ်ကြီးဖြစ်လာခဲ့တာလဲယုံရင်နှလုံးရင်ပြည့်စုံတဲ့ပုံကိုအဲ့မူးနေလို့တော့အထင်သွားမသေးနဲ့ညာပါဖြစ်လေညာကောင်းတယ်ဖះကပြောလိုက်တာကဖြစ်ပြီးသားအစွဲတွေကိုသိသုတ်တင်ရှင်းလင်းပလိုက်ပါစိတ်ထဲမှာထားပါနဲ့။နောက်ဖြစ်ပေါ်လာမဲ့အစွဲတွေကိုလည်းမစွဲနဲ့တဲ့မဖြစ်ပေါ်စေနဲ့။ယခုလက်ရှိအချိန်မှာလည်းပဲစိတ်ကိုလွတ်လွတ်လပ်လပ်ထားအဲ့ဒါဆိုရင်သင်ချက်ချင်းကိုငြင်းညမ်းပါတဲ့ အဲ့ဒါလို့ပြောလိုက်တယ်။ဘုရားဟောတဲ့တရားကိုဘဘူးနားလဲလဲ။ဘလူနားလဲလဲ။သာရုကံသူနောထမနတိကရောထစိတ်ထဲမရောက်တော့ဘူး။စိတ်ထဲရောက်သေးလား။အဲเจเจလေးဖြေပါ။အဲ့တော့ဘုရားဟောတဲ့တရားကိုဘလူနားလဲလဲ။တရားပုဂ္ဂိုလ်တွေအခုနားလဲလာအိုက်တရား။ လည်းဘူးတန်ဒီမတ်ကြီးတန်ဒီမတ်ကြီးကိုသူကတော့နားလဲมาပေါ့အဲ့လိုအဲ့ဒီဘုရားဟောတဲ့တရားလေးနားလဲပြီးတန်ဒီမတ်ကြီးอ่ะအဲ့ဒီချိန်ကမှာကိလေသာအတော်တွေအလုံးအလုံကင်းစင်သွားတဲ့ယ ahanan ဖြစ်သွားတဲ့တဲ့ဩော်ဒီတရားလေးอ่ะယ ahanan ဖြစ်หลอกအောင်ကိုကြီးเจรတဲ့တရားမိမိတို့နားလဲလာနားမလဲတော့အဲ့ဒါကိုထပ်ပြီးတော့ရှင်းပြရမဲတဲ့တန်ဒီမတ်ကြီးဟာ ပါဘဝကနေဘုရားစီရောက်လာတယ်အယက်သမားဘဝကနေဘုရားစီရောက်လာအယက်သမားဘဝကနေဒီတရားလေးနာလိုက်တဲ့အချိန်ခါမှာဘာဖြစ်သွားရဟန္တာဆိုတဲ့အကောင်းဆုံးဘဝပြောင်းလဲသွားရတဲ့အယက်သမားဘဝကအဟောင်းဖြစ်သွားပြီးရဟန္တာဘဝကဘာဖြစ်လဲအကောင်းအဟောင်းကနေဘာကိုပြောင်းသွားလဲအယက်သမားနဲ့ရဟန္တာ ရဲ့ဒီမအကောင်းလားယဟန္တာအကောင်းလားဘဝချက်ချင်းပြောင်းသွားတာတဲ့။ဘာကနေပါ့ကိုပြောင်းတာလေ။အဟောင်းကနေအကောင်းကိုပြောင်းသွားတာ။အကောင်းတော့မှဘလောက် ठी ကောင်းလဲ။အကောင်းဆုံးကိုပြောင်းလဲသွားတာ။ဒါလေးနည်းနည်းမှတ်ထားစမ်းပါ။အ옛သမားတော်မှဒီလိုအကောင်းဆုံးဘဝကိုပြောင်းလဲနိုင်မှာဆိုရင်ယခုမိမိတို့တရားလာနာနေကြတဲ့ပုဂ္ဂိုလ်တွေ ကိုကပိုပြီးတော့တောင်ပြောင်းနိုင်လားမပြောင်းနိုင်ဘူးလားပြောင်းธรรมတော့ပြောင်းနိုင်မှာတဲ့ခဲဒါဆိုလို့ရှိရင်အဟောင်းနေအကောင်းနေဒီနေရာမှာခွဲကြည့်ကြပါစို့တန်ဒီမတ်ကြည့်တဲ့အယတမဘောကတုံးကသူတောကတွေရောက်အဲ့ဒီတောကဟာရမ်းတာဖြစ်သွားတဲ့အချိန်ခါမှာတောကကဘာဖြစ်သွားလဲအဟောင်းဖြစ်သွားပြီအဲ့ဒီတောကဆိုတဲ့အဟောင်းကိုစွန့်လိုက်တော့မှာ เยหันดาบวชဆိုတော့ဘာကိုရအောင်းကိုစွန့်မှာအကောင်းကိုယတာဘုရားကအဲ့ဒါလေးထောက်ပြတင်ရှိတုံးကအစွဲတွေစွန့်ပလိုက်။နောင်ဖြစ်လာမယ့်ဟာတွေလဲမတွေးဘဲနဲ့စွန့်ပြစ်လက်ရှိအချိန်นี่มาလဲပဲစိတ်ကစွန့်နိုင်အောင်ကြိုးစားပြ ಿಸ ုပ်ပွန်အတိတ်နာကသုံးခုလုံးကိုဘာစွဲမှမထားနဲ့ အဲ့လိုဇွဲမထားရင်စွန့်ပြီးသားတဲ့အဟောင်းတွေကိုစွန့်ပြီးသားဖြစ်လိမ့်မယ်။အဟောင်းကိုစွန့်လိုက်ရင်ဘယ်ဘွားကိုရောက်အကောင်ဆုံးဘွားကိုရောက်လိမ့်မယ်ဆိုတာ။တန်းဒီမတ်ကြီးချက်ချင်းသဘောပေါက်။ချက်ချင်းစွန့်ပြီးချက်ချင်းရမ်းတာဖြစ်တယ်။မိမိတို့ကတော့အဟောင်းအကောင်မသိကြ။ကြဲဒီတော့အဟောင်းကောင်းလေးနည်းနည်းလေးပေါ်လွင်အောင်သင်စားကြည့်ကြမယ်။မိမိတို့နေ့စဉ်နေ့တိုင်းທမင်းစားကြ။ທမင်းစား దల မစားဘူးလား။ သမင်းစားတာပါးသက်ရဲ့ဝါနေတဲ့အချိန်တုန်းကကျက်သားဝတ္တာရီနဲ့ဆိုင်ကောင်းလားမကောင်းလားမြိုချလိုက်တဲ့အခါကျတော့အဲ့ဒီစာပိသာအစာကိုအစာတစ်လို့ပြောလားအစာဟောင်းလို့ပြောလားဝါပြီးမြိုချလိုက်တာနဲ့အစာအစာဟာဘာဖြစ်သွားလဲအဟောင်းဖြစ်သွားပြီအဲ့ဒီအဟောင်းပြန်အန်ထောက်ပြီးကြီကောင်းသေးလား အဟောင်းမန္တမရဟာအကောင်တစ်ခုမှမရှိပါဘူးတဲ့။ဇာဘီသာအစာလိုပဲဇာဘီသာအစာကိုအစာဟောင်းကိုလူတွေသုံးတာတစ်မျိုးရှိပါ။အစာဟောင်းကိုဘလို့သုံးလဲ။မစင်လို့သုံးတယ်။အစာဟောင်းကောင်းလို့လားမကောင်းလို့လား။အဲ့လိုမစင်မကြဲဖြစ်တဲ့အတွက်ကြောင့်အစာဟောင်းကိုဘာလို့သုံးရလဲ။မစင်လို့သုံးတယ်။အစာဟောင်းဆိုတာကလည်းပဲတိတ် ကဲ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 တိရတာတော့မဟုတ်ပါဘူးဇာပီးမြိုချလိုက်တာနဲ့ဘာဖြစ်သွားလဲအစာဟောင်းဖြစ်သွားတယ်အစာဟောင်းဖြစ်သွားတယ်အဲ့တော့အဲ့ဒါအဟောင်းဆိုတာကအဲ့ဒါလေးပဲတဲ့စားလိုက်တဲ့အစာဇာပီးပီးချင်းအစာဟောင်းဖြစ်တယ်လို့ကိုမျိုးစိရရနေတရောတစုံတရောကိုမြင်နေတွေ့တယ်မြင်တွေ့လိုက်တာနဲ့ဒီပိုင်းနဲ့မြင်တွေ့ပြီးတာနဲ့ဒီပိုင်းနဲ့အဲ့ဒီမြင်တွေ့မှု ਆ ဘာဖြစ်သွားအစာဟောင်းဖြစ်သွားအ딴တ딴ကြားလိုက်တယ် အဲ့ဒီကြားလိုက်တဲ့အ딴ကြားပီးပီးချင်းဘာဖြစ်သွားလဲ။စာပီးပီးချင်းအဟောင်းဖြစ်။မြင်ပီးပီးချင်းအဟောင်းဖြစ်ပါလား။ကြားပီးပီးချင်းအဟောင်းဖြစ်ပါလား။အဟောင်းဖြစ်သွားတာတဲ့။အဟောင်းဆိုတာသဘောပေါက်လား။ဒါပဲတဲ့။လူတယောက်ကကိုယ့်ကိုဆဲတယ်ဆိုကြပါလို့ဆဲတဲ့ံကြားရင်ကြားပီးတိလိုက်တဲ့အချိန်ကအဲ့ဒီဆဲတဲ့ံရှိသေးလား။အဲ့ဒီဆဲတဲ့ံဘာဖြစ်သွား အဟောင်းဖြစ်သွားပြီလူတယောက်ကကိုကိုပြောထားလို့အပြစ်တင်ထားလို့ကို့စိတ်ထဲမှာအဲ့ဒီအတန်ကိုကြားရောက်ပြီးမကြည်မနာဖြစ်နေရင်အဲ့ဒီပုဂ္ဂိုလ်ဟာအကောင်းကိုယူတာလားအဟောင်းကိုယူတာလားအဟောင်းကိုယူတာပါဘုရားအဟောင်းကြီးကိုပြန်ယူထားတာတဲ့။မဖြစ်လို့အဲ့ဒီလိုအပြစ်တင်တဲ့အတန်နေမိမိကိုဆဲဆိုတဲ့အတန်နေဟာအဟောင်းဖြစ်သွားရလေ စာပီးပီးချင်းပျောက်သွားတဲ့အတွက်စာပီးပီးချင်းအဲ့ဒီအရာသာပျောက်သွားတာပဲမြင်ပြီးပီးချင်းအဲ့ဒီမြင်ခွင့်ပျောက်သွားတာအဲ့လိုအဟောင်းဖြစ်သွားတဲ့အတွက်ကြောင့်ဒါတွေဟာအကောင်းမဟုတ်တော့ဘူးတဲ့အဲ့ဒီအဟောင်းကိုမမေးမပြောက်ဘဲနဲ့စွဲထားရင်အဲ့ဒီပုံကောဟာဘာကိုယူတဲ့ပုံကောအဟောင်းကိုယူထားသမျှအကောင်းကိုရပါ့မလား သူမြာပြောစကားကိုကိုကမကြင်နှက်ဘူးဆိုရင်ပြောစကားဟာပြောပြီးပြီးချင်းဘာဖြစ်တယ်လဲအဟောင်းဖြစ်သွားတယ်ပြောပြီးပြီးချင်းဘာဖြစ်သွားလဲအဟောင်းဖြစ်သွားပါ့ဗျာအဲ့ဒီအဟောင်းကိုမကြင်မနှက်နေသူမြာပြောစကားနေသူမြာကိုကိုဆဲတာဆိုတာတာကိုမကြင်မနှက်နေကိုကမှတ်ထားမဲ့ဆိုရင်အဲ့ဒီပုံကောဟာအဟောင်းကိုယူလာလာအကောင်းကိုယူလာလာအဟောင်းဖြစ်သွားပါ့ဗျာအဲအဲ့ဒါလေးသဘောပေါက်နားကြည်ဘုရားကတန်တီးမတ်ကြီးကိုပြောပြတယ် เดินดอกะဖြစ်နေတာတဲ့အဟောင်းကိုယူထားလို့ပါတဲ့အဟောင်းကိုယူထားအဲ့ဒီအဟောင်းကိုအခုလည်းမယူဘူး၊နောက်လည်းမယူဘူး။ဟိုအတိတ်တုန်းကရှိခဲ့တဲ့ဟောင်းတွေကိုလည်းစွန့်မယ်ဆိုရင်ငိမ့်အေးသွားလိမ့်မယ်၊လွတ်မြောက်သွားလိမ့်မယ်၊ရဟန္တာဖြစ်သွားလိမ့်မယ်။အကောင်းဆုံးဘဝဖြစ်သွားလိမ့်မယ်။ပြောသလားမပြောဘူးလား။ပြောပါ့မယ်ဗျာ။သံဃာ့မကြီးအောင်သဘောပေါက်သလားမပေါက်ဘူးလား။ပြောပါ့မယ်ဗျာ။သဘောပေါက်တဲ့အတွက်ဘာကနေပါကြောင်းလိုက် အဟောင်းကနေအကောင်းကိုပြောင်းနိုင်မှုအတွေ့မိမိတို့မြင်တိုင်းကြာတိုင်းစားတိုင်း ठी တိုင်းတိတိုင်းနေရာတွေမှာမြင်ပြီးလျင်မြင်ပြီးချင်းဘာဖြစ်သွားလဲအဟောင်းစားပြီးလျင်စားပြီးချင်းဘာဖြစ်သွားလဲအစားဟောင်းဖြစ်သွားပြီကြာပြီးလျင်ကြာပြီးချင်းဘာဖြစ်သွားလဲဒီတော့မိမိတို့အဟောင်းယူမလားအကောင်းယူမလားဆိုတာဘယ်သူတာဝန်ပဲရှိအဟောင်းယူရင်တော့ ခြင်းရဲမှာပဲတဲ့အကောင်းอยู่မှာချမ်းသာမယ်။ဒါညောအဟောင်းကနေအကောင်းပြောင်းနိုင်ဖို့အတွက်ဒီညံကိုမိမိတို့နားလဲထားရမှာတဲ့။အဟောင်းကနေအကောင်းကိုပြောင်းနိုင်တဲ့ညံဟာဝိပဒနာညံပဲတဲ့။ဘာညံလဲ။ဝိပဒနာညံဆိုတာလေးမိမိတို့မှတ်တာပါ။ဒါမှလည်းမိမိတို့ဘဝမှာ ဘဝအခက်အခဲတွေနဲ့ကြုံလာရင်ဘာကနေဘာကိုပြောင်းနိုင်မှာအဟောင်းကနေအကောင်းကိုပြောင်းနိုင်လိမ့်မိဘဒနာညာဆိုတာကိုမိမိတို့အတန်တန်ကြားတယ်ဆိုကြပါစို့အဲ့ဒီအတန်ကြားတဲ့အခါမှာဒီအတန်ဟာကြာပီးလင်ကြာပီးခြင်းရှိသေးလားမရှိတော့ဘယ်မရှိတော့ဘူးဆိုရင်အဲ့ဒါအနှိမ့်ဆလို့ခေါ်တယ်အတန်ဘာဖြစ်သွားလဲအနှိမ့်ဆရောက်သွားတယ်အတန်ဘာဖြစ်သွားလဲ หลวงมยากโกบาเวียวๆตริลิธาจิ तू ပြောသမျှဘာရောက်နေတာတွေ့အဲ့ဒါဝိပဒနာညာဘာကိုမြင်တာလဲဆိုတော့အဟောင်းကိုမြင်တာအဲ့တော့အဟောင်းကိုမြင်တော့အိမ့်စာရောက်နေတာတွေ့တော့မရှိတော့တာတွေ့တော့မရှိတော့တာကိုဇွဲထားရင်အဲ့ဒီပုံကဘာကိုယူထားတာလဲဟာမရှိတော့တာกว่าမရှိတော့တဲ့အတိုင်းထားလိုက်ရင်အဟောင်းကိုယူလာလားအကောင်းကိုယူလာလား အဲ့အဲ့ဒီတော့မှအကောင်းရောက်တာအဲ့လိုအကောင်းရဖို့အတွက်ဘာညာရှိရမလဲအဲဝိပဿနာဉာဏ်ရှိရမယ်တဲ့ဝိပဿနာဉာဏ်မှာနံပါတ်တက်ကအိ္ိဆာပဲတဲ့ဈာပုရမောလာအိ္ိဆာဒုက္ခအနတ္တအဲ့ဒါဝိပဿနာဉာဏ်ဈာလိုက်တဲ့အစာဇာပီးလင်ဇာပီးခြင်းပြီးသွားတာပဲအယတာလေးတိပီးပြောက်သွားတာအဲ့ဒီအယတာဘာဖြစ်သွားအိ္ိဆာရောက်သွားသတိလေးသာဒါဘီကြည့် လူတယောက်ကိုမိမိတို့ကစိတ်သို့လို့ပြောへဆိုရယ်လောက်ယင်တတိလေး ਨੇ ထားကြီကိုပြောလိုက်တယ်ဆိုလိုက်တဲ့အရာဟာပြောပြီးရင်ပြောပြီးကျင်ပျောက်ွာလာမပျောက်သွားဘူးလားကိုထွက်နေတဲ့ဒေါသဟာလည်းပဲဒီတိုင်းမယ်တတိတာထားကြီတတိတာကြီယင်အဲ့ဒီဒေါသဘာတွေ့ပျောက်သွားတာတွေ့မယ်အဲ့ဒါဘာညံလို့ခေါ်လဲအနိစ္ဆာညံဝိပဒနာညံ เออเดี๋ยวปล่อยปล่อยตัวระหาตู้ตะโบใต้ถูผิดดาล่ะโกตะโบเนี่ยผิดดาล่ะตู้ตะโบเนี่ยถูผิดดาตูมะก็โกโกลาเซ้เดตู้ตะโบใต้ถูผิดดาล่ะโกตะโบเนี่ยผิดดาล่ะเอริตูโดเซ้เดอะตันปล่อยตัวระตู้ตะโบใต้ถูผิดดาล่ะโกตะโบเนี่ยผิดดาล่ะตู้ตะโบใต้ถูผิดดาโลจี้ไล่เยเอออนัตตญั่นขอป่าญั่นแหละบะดูมะบ่ปายอูอะล่ะบะดูปายแหละ ဒီဇောသားရှိတဲ့ပုံစံတွေလည်းပဲအဲ့ဒီပျောက်ပြတ်တဲ့သဘောကိုမပျောက်ပြတ်ပါနဲ့လို့တားလို့ရတယ်မရဘူးဘုရားဓာရုနာရှိတဲ့ပုံစံတွေလည်းပဲဒီလိုပျောက်သွားတာကိုမပျောက်နဲ့လို့တားလို့ရတယ်မရဘူးဘုရားအတ္တပညာဘောင်းစုံနဲ့ဟောတားလို့ရလားမရဘူးဘုရားအတန်မြည်ပြီးပျောက်သွားမှာပဲအဲ့ဒီပျောက်သွားတဲ့သဘောဘယ်သူကတားမြစ်ဖို့တတ်နိုင်လဲအဲ့ဒါလို့မတားနိုင်တာကိုဘာလို့ခေါ်လဲအနတ္တာအဲ့တော့အဲ့ဒါနဲ့ကြည်ရတယ် အဟောင်းကိုကြည့်တဲ့အခါမှာအနိစ္စညာအနတ္တညာနဲ့ကြည့်ရတယ်လူများကကိုယ့်ကိုယ်ကိုယ်ဘလောက်ပြောပြောဘလောက်အပြစ်တင်တင်ဘလောက်ပဲချီချူချီချူအာဒိတ်တော်တာပဲပြောပြောလိုက်တဲ့အန်ဟာကြပါလိမ့်ရင်ကြာပြီးချင်းပါဖြစ်သွားအဲအနိစ္စရောက်သွားတယ်အဲ့ဒီအနိစ္စကိုတားလို့ရလားဘာဖြစ်သွားလဲအနတ္တဖြစ်သွားအဲ့ဒီအနိစ္စနဲ့အနတ္တပျောက်သွားတာနဲ့ကိုတားလို့မရတာဟာအကောင်းขอမလားအဆိုးขอမလား အဆိုးဘောဒုက္ခကြီးဘောဒါဆိုရင်အဟောင်းကိုမပြောက်ဖဲနဲ့စွဲထားသည်မြမိမိတို့အဲ့ဒီအဟောင်းကမိမိတို့ကိုဆင်းရဲဒုက္ခဖြစ်အောင်ပေးနေမှာအဲ့ဒီအဟောင်းကိုအခုပြောတဲ့ပါညာလဲဝိပဒနာညာဘယ်နှမျိုးလဲ၃မျိုးအနိစ္စမရှိတော့တဲ့အခြေအနေအနတ္တဘုရားသဘောတရားညင်ဖြစ်တာမဟုတ်ဘူးသူသဘောနဲ့သူဖြစ်တဲ့အခြေအနေအဲ့ဒီသဘောတရားနေ ပြည့်ပြီးတော့သူ့သဘောတိုင်းသူဖြစ်နေတဲ့အတွက်ကြောင့်ဒုက္ခအဲ့ဒီဉာဏ်၃ခုเนี่ยကြည့်လိုက်ရင်အဲ့ဒီအဟောင်းမိမိတို့စွဲပါတော့မလားမစွဲတော့ဘူးဒါကြောင့်မို့လို့ကိုဒေါသပဲဖြစ်ဖြစ်သူ့ဒေါသပဲဖြစ်ဖြစ်ဘာနဲ့ကြည့်ရဝိပဿနာဉာဏ်နဲ့ကြည့်ရမယ်ဝိပဿနာဉာဏ်နဲ့ကြည့်ရင်ဗာပြောက်အဟောင်းပျောက်သွားလေအဟောင်းပျောက်ရင်ဗာရောက်လာမလဲမရောက်လာဘူး မိမိန္ဒနာမှာစိုးရိမ်မှုပူဆွေးမှုငိုကြွေးမှုတွေရှိရင်ဒုဋ္ဌာကြည်လိုက်။တောကရောက်နေတယ်ဆိုတာဒုဋ္ဌာကြည်။ဒုဋ္ဌာပီတိလိုက်တဲ့အချိန်အခါမှာတောကပျောက်သွားလိမ့်မယ်။တောကပါပြစ်သွားလဲအနှိမ့်စာရောက်တယ်။တောကအနှိမ့်စာရောက်သွားတာတွေ့လိမ့်မယ်။ခန္ဓာကိုယ်မှာနာကျင်၊깟ခဲမှုတစ်ခုခုပေါ်လာရင်ဒုဋ္ဌာပီကြည်။ဒုဋ္ဌာကြည်လို့ရှိရင်အဲ့ဒီအနာလေးတွေဟာတစ်ခါတစ်ခါပျောက် အိဋ္ဌိအိဋ္ဌာရောက်နေတာကိုတွေ့ရ။အဲ့ဒီအိဋ္ဌိသဘောဟာသူ့သဘောတိုင်းသူဖြစ်တာလားကိုယ့်သဘောနဲ့ဖြစ်တာလား။ကိုယ့်သဘောနဲ့ဖြစ်တာပါဘုရား။အဲ့ဒါလေးသတိထားကြည့်ရအောင်။အဲ့လိုကြည့်လိုက်လို့ရှိရင်အဟောင်းအဟောင်းနေအပေါ်မှာအိဋ္ဌိညာဒုက္ခညာအနတ္တညာနေရောက်လာတော့အဟောင်းတွေကိုစွန့်လိုက်မိမယ်တဲ့။အဟောင်းစွန့်လိုက်တာ ਨੇ ဘာရမလဲ။အဟောင်းရပါဘူး။အကောင်းရမှာတဲ့။တန်တိမတ်ကြီးအဲ့ဒါသဘောပေါက်ပါလား။အဲ့ဒီတော့ဒီနောက်ပိုင်းလေးကမိမိတို့လေးနဲ့တဲ့။ ဒီသဘောတရားသိရင်ဘယ်အဆင့်အထိဖြစ်လဲရဟန္တာအဆင့်အထိဖြစ်တာတဲ့ဒါပေမဲ့အဲ့ဒါလေးမိမိတို့မတ်နိုင်နှမတ်ပြီးတော့သူများကကိုယ့်ကိုဘာပြောပြောသူ့သဘောလားကိုယ့်သဘောလားပြောတဲ့အ딴ကြားသည်တဲ့အဲ့ဒီအ딴ဘာဖြစ်သွားအနိစ္စရောက်သွားတယ်အဲ့ဒါလေး ਨੇ တာသတိထားအနိစ္စသဘောနဲ့အနတသဘောနဲ့ကြည်ရင်အဲ့ဒီအဟောင်းပုံမှာစွဲပါတယ်ဆိုတော့ ကျိဖြစ်ပါတော်မလားမဖြစ်တော့ဘူးဖြစ်ချင်လို့တော့မဖြစ်တော့ဘူးရှိမှမရှိတော့ပဲမရှိတော့တဲ့အရာမှန်သိရင်မရှိတော့တဲ့အရာကိုစွဲတာဂျူးတဲ့ပုံကိုပဲရှိလိမ့်မယ်မရှိတာကြီးကိုစွဲလန်းနေတယ်ဆိုရင်ဘယ်လိုပုံကိုမျိုးအယူတွေ့ဘူးလားအယူတွေသူတို့အထောက်ပိုးလေးတွေ ရှင် ngwe လို့သူတို့ကထင်ပြီးတော့ထုတ်ကြပိုးကြယူထားကြတကယ်ရှိသလားတကယ်မရှိတာကိုအရှိထင်ပြီးတော့ဖဲ့တွေ့တာသိသိတာတဲ့ပုံက္ကောစလားဘယ်လိုပုံက္ကောမျိုးယူတဲ့ပုံကောတဲ့ဒါကြောင့်မလို့ဘုရားကပုရုဇဏ္ဏ္ဒအုံမတကောအဲအယူဆိုတာအဟောင်းကနေအကောင်းကိုပြောင်းနိုင်လားအယူအင်ကြီးလဲတာတွေ့ဘူးလား သူများကသွားလဲပေးမှသူဘာသာသူတော့သူမလဲနိုင်ပါဘူး။သူအင်ကြီးကဟောင်းຫນွံ့ညစ်ပစောက်ပြနေလေအဲ့ဒီအဟောင်းကနေအကောင်းပြောင်းဖို့ဆိုတဲ့စိတ်ကူရှိလားမရှိပါဘူး။မလို့လူစားမျိုးယူတဲ့သူအဲမိမိတို့လည်းပဲမိမိတို့ဘွားမာသူတို့ဘွားပေါမကျဉ်တ်တဲ့စိတ်နဲ့စွဲထားမှာဆိုရင်အဟောင်းကနေအကောင်းကိုပြောင်းနိုင်တာလားမပြောင်းနိုင်တာလားအဟောင်းကနေအကောင်းကိုမပြောင်းနိုင်ရင်ဘာနဲ့တူနေဦးမလဲ အဲ့ဒါပဲတဲ့တကယ်မရှိတဲ့အရာကိုပျောက်ပြယ်သွားတဲ့အရာကိုရှိနေတယ်ထင်နေယူဆနေရင်အဲ့ဒါလဲအယုပဲအဟောင်းကနေအကောင်းကိုမပြောင်းလဲနိုင်ရင်လည်းအယုပဲတဲ့ဒါကြောင့်ဘုရားကဘုရုဒ္ဓစသောဥမ္မတကောပုထုဇဉ်ပုဂ္ဂိုလ်တွေဟာပုဂ္ဂိုလ်တွေဟာအယုတွေကြီးပဲတဲ့ကြည့်အဲ့ဒါလေးကိုသတိပြုပြီးတော့မိမိတို့ဘဝမှာဘာနဲ့ဘာကိုပြောင်းလဲရမလဲအဟောင်းနဲ့အကောင်းကိုပြောင်းလဲရမယ် အဲရလိုအဟောင်းအနေနဲ့အကောင်းကိုပြောင်းလဲနိုင်မှုဘာညာလိုအပ <laughs> ်ဝိပဒနာညာဘယ်နှမျိုးရှိအနေဆာဆိုတဲ့မရှိတော့တဲ့အခြေအနေဒုက္ခဆိုတဲ့ကိုဘာမှမတတ်နိုင်တဲ့အခြေအနေအနတ္တဆိုတဲ့ကိုဘာမှမတတ်နိုင်တဲ့အခြေအနေအဲ့ဒါလေး ਨੇ ဒါကြည်ရင်အဟောင်းဟာပြောက်မလားမပြောက်ဘူးလားအဟောင်းဘုံမှာဆွဲတဲ့ဆွဲတွေရှိပါတော့မလားအဲ့ဒါလိုရင်းပဲတဲ့အဲ့ဒီလိုရင်းတရားလေးရသွားတဲ့တန်တီးမတ်ကြီး ဘာကနေပါပြောင်းသွားလဲအဟောင်းကနေအကောင်းဆုံးဘဝပြောင်းသွားပါတယ်အဟောင်းဆိုတာအဲ့ဒါတတိတာတတိတာမိမိတို့ဝီရိယဆိုင်ပြီးတော့အဋ္ဌဉဏ်လေးနဲ့လိုက်ရင်အဟောင်းကနေပါကိုပြောင်းနိုင်မလဲအဟောင်းကနေအကောင်းကိုမပြောင်းနိုင်တဲ့များကတော့ဘယ်ဘဝမှာပဲရှိနေမလဲအယူဘဝမှာပဲရှိနေလိမ့်အောင်ပဲအဲ့ဒါနဲ့နာအောင်ပြောတာမဟုတ်ပါဘူးဖြစ်စင်မှာဒီဒီတိုင်းပဲ ไอ้หนอหางนั้นก็ไม่ปรองดนายห่อรุจีทันเนี่ยดูโลช่างดามะลาซึ้งเยิมล่ะอนาย oga ฤทธิ์ผิดลายยินอะคุပြောတယ်အချက်ດີ ਨੇ ကြိနာ रे လို့တီးလိုက်တဲ့အချိန်ခါမှာအဲ့ဒီနာတာမရှိတော့ဘောက်နောက်တစ်ခါตีတာကနောက်တစ်ခုอติเอริตีတဲ့อติကိုท่าကြิยินမရှိတော့ดาပဲတွေ့บาญญันขอเลยอเนษညตริธาပြီးတော့조사ပြီးတော့အဲ့ဒါလေး ਨੇ ไลကြิ အဲဒါဆိုလို့ရှိရင်အဲ့ဒီအနာယောဂါဟာအိမ့်စရောက်နေတဲ့အဲ့အတွက်မိမိကိုနှိပ်စက်နိုင်မှာတော့မရှိတော့တဲ့အាយကြီးဟာကိုယ်ကိုနှိပ်စက်နိုင်လားအလုတ်သဘောမှာဒါတော်တော်လေးတော့ညံ့သွားပြီเนาะဒါတော့တေချာမတ်တာခရိုက်တော့ဘာယာနဲ့ပဲဂျုံဂျုံဘွားမှာအိုမှုနဲ့ဂျုံဂျုံနာမှုနဲ့ဂျုံဂျုံသေဆုံးရမဲ့ကိစ္စမျိုးနဲ့ပဲဂျုံဂျုံ လူချင်းချင်း क्वे ပြတဲ့ဘေးနဲ့ပဲဂျုံဂျုံချစ်ခင်နစ်သက်တဲ့သူတွေနဲ့ क्वे ကွာချင်းမချစ်ခင်မနစ်သက်တဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းသင်းနေရခြင်းဘာနဲ့ပဲဂျုံဂျုံမြင်တာနဲ့တပြိုင်နဲအနှိမ့်စမြင်မှုလေးကြရတာနဲ့တပြိုင်နဲကြားမှုလေးအနှိမ့်စဒေါသထွက်တာနဲ့တပြိုင်နဲဒေါသထွက်တာလေးအနှိမ့်စနာကျင်ခံခဲ့မှုဖြစ်တာနဲ့တပြိုင်နဲနာကျင်ခံခဲ့မှုလေးအနှိမ့်စ သူသဘေ <noise> ာတ合いသူဖြစ်နေတာနေပူပူ మో ရွာရွာကိုယ်သဘောဟုတ်ရဲ့ล่ะเออသူသဘောတ合いသူဖြစ်နေတာ ଅନତ ္ ତ အဲ့ဒါ ਨੇ ကြည်ယင်ဖြစ်လာတဲ့ဖြစ်ရအဟောင်းအဟောင်းနေအပေါ်မှာစိတ်ကပြောင်းနိုင်မလားမပြောင်းနိုင်ဘူးလားစိတ်က쇠ရတော့မလားအဟောင်းကိုမ쇠တော့ဘူးဆိုရင်စိတ်က바ရအကောင်းကိုပဲရလိုက်မယ်အကောင်းကိုရရင်အဲ့ဒီပုံကိုချမ်းသာမယ်တဲ့ကြဲဒါဆိုရင်အဟောင်းကနေအကောင်းကိုပြောင်းခြင်းဆိုတော့ တရားဓမ္မအဋ္ဌညာမိမိတို့သိသွားပါပြီပြေဆုံးသွားပါပြီအဲ့လိုပြေဆုံးသွားတဲ့အတွေ့အကြုံယနေ့ညတော့အဟောင်းကနေအကောင်းကိုပြောင်းပါတယ်ဆိုတာမမေ့မပြောက်ကောင်းမှုရွေ့သေးစွာနှလုံးသွင်းဆင်ခြင်ပြီးအဟောင်းကနေအဟောင်းဟောင်းတွေကနေအကောင်းကောင်းတွေကိုပြောင်းလဲဖို့မိမိတို့တာဝန်သာလျင်ရှိတယ်ဘု து ဘု து ဤမှာတာဝန်မရှိ အဲ့ဒီတောင်ဝင်ရှိသည်အားလျော်စွာကိုယ်တောင်ဝင်ကိုတည်ပြီးတော့ကိုဖတာကိုပြောင်းရင်ဘာပြစ်ကြမှာလဲချမ်းသာကြလိမ့်မယ်ဘဝအခက်ခဲတွေကလွတ်မြောက်ကြလိမ့်မယ်တက်တာကြလိမ့်မယ်ဘဝကန္တာရဥဒ္ဒါရနေနာအတ္တဒါနေနာသဓမောတရားဟာလေးလေးနက်နက်မိမိတို့လက်ခံပြီးတော့ကျင့်သုံးနိုင်မယ်ဆိုရင်ဘဝမှာပြည့်စုံဥစ္စာရတုအာနာအတ္တပညာ ယုံရဲ့အရှင်တွေနဲ့ဖြည့်ရှင်းလို့မရနိုင်တဲ့အခက်အခဲတွေအဲ့ဒါတွေကိုဖြည့်ရှင်းနိုင်လိမ့်မယ်သက်တာရရနိုင်မယ်ဒါကြောင့်မလို့ယနေ့ညနာကြတဲ့အဟောင်းမှအကောင်းတို့ပြောင်းခြင်းဆိုတဲ့သဘောတရားတော့ဖြင့်မိမိတို့ရဘဝတွေမှာခုနပြောခဲ့တဲ့ပြည်စည်းဥပဒေတွေနဲ့မဖြည့်ရှင်းနိုင်သောဩမှုနာမှုသေမှု ကိုယ်ပရฌာနာတဲ့ခြေနေတွေဖြစ်ပေါ်မှုဆိုတော့ဘေးတွေကဒီတရားအဋ္ဌညာဖြင့်လွတ်မြောက်အောင်ကြိုးစားပြီးဆင်းရဲဒုက္ခအပေါင်းကလွတ်မြောက်တဲ့ပုဂ္ဂိုလ်များသူတော်ကောင်းများဖြစ်နိုင်ကြပါစေကုန်သည် ဆရာတော်ရှင်သူမြတ်ဗျာဓမ္မပူဇာအလှူတော်ငွေများဆက်ကပ်လှူဒန်းတွင်ပြပါရန်ရိုသေစွာလျှောက်ထားအပ်ပါရယ်ဗျာဓမ္မမိတ်ဆွေယောဂီသူတော်စင်ပေါင်းတို့ဗျာဒီကနေ့ညာဓမ္မမိတ်ဆွေယောဂီသူတော်စင်များမှစုပေါင်းလှူဒန်းတော်အလှူတော်ငွေစုစုပေါင်းမှာ၄သိန်း၂000ကျပ်တိတိဖြစ်ပါရယ်ဗျာမိဘများအားအမှုထား၍မန္တလေးမြို့နေဥသိင်ဝင်းင်းဇနီးဂျာမင်းကြီးပွဲရုံမှာ ဓမ္မပူဇာသတိင็จတိတိကိုလှူဒန်းသွားပါတယ်ဗျာမေစည်းမအလင်းတရားအလှူတော်အတင်းနဲ့ဓမ္မမိတ်ဆွေအပေါင်းပါစုပေါင်းလှူဒန်း ng ွေမှာ37ကြက်တိတိဖြစ်ပါတယ်ဗျာဓမ္မမိတ်ဆွေယောဂီသူတော်စင်အပေါင်းတို့ဗျာဒီကနေ့ညာစုပေါင်းလှူဒန်းတော်ဓမ္မပူဇာစုစုပေါင်းမှာ25သိန်း200ကြက်တိတိဖြစ်ပါတယ်ဗျာဓမ္မပူဇာအလှူတော်ငွေများကိုမေစည်းမအလင်း เญาอหลุรอเตมาโกโจวีลินมะสักกะหลุรันเปบีกัปปิยการกะภิโกช้านเจ้งหลายมะลักษณะยะอยู่ไว้บะยังปัญจาอะบาเรเอยเปียทาตุทาตุ သာဓုပါဗျာဆရာတော်ရှင်သူမြတ်ဗျာဓမ္မပူဇာအလှူတော်ငွေများစက္ကတ်လူဒန်းချင်းအစီအစဉ်ပြီးဆုံးကြရူသေးစွာလျှောက်ထားအပ်ပါ रे ဗျာရှင်ညီညာမိမိတို့စီဘူးပြုလုပ်အားထုတ်ကြတဲ့ ဓမ္မတဝနာတရားနာကြခြင်းဓမ္မတိတနာတရားหอကြခြင်းဝိယာဝိสสတရားနာတရားหอပုกฏများအာလုံအစဉ်ပြေချောမှုရောနောတိုင်းခင်ခန္ဓာပြုလုပ်ဆောင်ရွက်ခြင်းကောင်းမှုကုသိုလ်လူတန်းရတဲ့ကောင်းမှုကုသိုလ်အဲ့ဒီလိုကုသိုလ်ကောင်းမှုစုစုတော်ကို အကောင်းဤထမှန်ပွားတော်အခြင်းပဋိဒါနာမိမိတို့ရထားတဲ့ကုသိုလ်ကောင်းမှုကိုပတ္တာနုမောရဏပဋိဒါနာမိမိတို့ရထားတဲ့ကုသိုလ်ကောင်းမှုကိုဖြန့်ဝေခြင်းပတ္တာနုမောရဏသူများကဖြန့်ဝေလိုက်တဲ့ကုသိုလ်ကောင်းမှုကိုမိမိတို့ကဝမ်းမြောက်ဝမ်းသာတာဓုခေါ်ခြင်းဖြင့်ကောင်းမှုကုသိုလ်ဆိုတဲ့အကောင်းဤတို့ပွားပြီးကောင်းကျိုးတရားတွေရပြီးတော့ ထနာခြင်းဆိုတဲ့အကျိုးတွေရရှိလိမ့်မယ်။ဒါကြောင့်မလို့ယနေ့ခုလူတန်းတဲ့ကုသိုလ်ကောင်းမှုကိုရှင်နာကဟောခဲ့တဲ့တရားလူရင်းတို့ရှင်ပြည့်ပြည့်စုံစုံဆိုတဲ့သဘောတရားအတိုင်းပဲပရိဒနာပတ္တနုမောဒနာရေစက်သွင်းချအမြဝေခြင်းကိစ္စတွေကိုလည်းလူရင်းတို့ရှင်ပြည့်ပြည့်စုံစုံဖြစ်ဖို့ခြေစရာတော်ကြီးများစီစဉ်ထားတဲ့ ကြည်စေချဆုတ <c oughs> ေ比较比较ာင်းအမြွေလင်္ကာများဖြင့်ကြည်စေသွန်ချအမြတ်တန်ပေးဝေကြရအောင်အာလုံးမဲအာယုံပြုတ်ပြီးတော့လိုက်ဆိုကြမယ်ဤတို့ပြူရပြူရဖောမြပုန်ညကြောင့်ပုန်ပြကြောင့်ချမ်းမြေးဤကြီးချမ်းမြေးဤကြီးဘေးမဲ့မီဒီရွှေပြည်ထောက်ချောက်လမ်းမကောက်ပဲ ရောက်ရပါလိုရောက်ရပါလိုโทโทบวะโกรธวะจินเลยะแลจินเลยะแลทุกขเบดันทุกขเบดันยมันอพอยมันพอมกองหุตะมยะมกองหุตะมยะมตวยยะเบ้มตวยยะเบ้ตบไอสาตบไอสาหลูดอกขาเวหลูดอกขาเวช่วยกาตไร่ပြิเสดอ ဤတိ aría, blessing, ု <hel> time, ့ပြုย so ่าဤတို့ပြုย่าโพภาฆโกโพภาฆโกมีบัสยามีบัสยาญาตกานင့်ญาตกานင့်โกมาสร้างถะโกมาสร้างถะนาคะมัจွ้นนาคะมัจွ้นขะเบนเอ๋อต้องขะเบนเอ๋อต้องลုံးสงามยะซวาลုံးสงามยะซวาวินิยาอะวินิยาอะมะกวาถัตตุ ยอยูบาเซเปงะเวดีมยาถวยดาฑุขอซีโดอาโลจาจะทะเมียอเมียอเมียอเมียยูรอมูจาบากงลอทาดุทาดุทาดุ အလုံးသာကြသည်အမြအမြအမြယူတော်မူကြပါကုန်တော်သာတုသာတုသာတုအလုံးသာကြသည်အမြအမြအမြယူတော်မူကြပါကုန်တော်သာတုသာတု